မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ကျားသာပရိသတ်ဟုတ်ပါတယ်ဆရာတကယ်စနေသမီးနော်ဟုတ်ပါတယ်ရှင်ကျားသာပရိစနေဆိုတော့ဓမ္မတက်ဘတော်မှမတည့်ဘူးမှန်လိုက်တယ်ဆရာရေသူနဲ့ကျွန်တော်လည်းဘယ်တော့မှမတည့်ဘူးမျက်နှာချင်းဆိုင်တာနဲ့စကားများတော့တာပဲဖြည့်ရမယ်လीဖြည့်ရမယ်ဟိုဒါနဲ့ဒီကမူတက်ကြီးက1300ရှစ်ပါဆရာ1300 ဒီဒီရမူတက်ကြီးပါ1300လေးစီပါဗျာဟုတ်ဟုတ်နဲ့တူတယ်ဟုတ်ပါဘူးပါတယ်ဟုတ်ပါတယ်ဒါနဲ့ဟိုခင်ဗျားတို့နှစ်ယောက်အိမ်အောင်ကြတာဘယ်လောက်ကြာလဲရှင်ညာမဟုတ်ဘူးလေခင်ဗျားတို့အသက်တွေကပိတ်ငယ်ပြီးတော့ဒါကြောင့်မလို့အိမ်အောင်ကြတာဘယ်လောက်ကြာမလဲလို့အဲ့ဒါပြရမဟုတ်ဘူးဆရာရေ ဟိုကျမတို့မြတ်ဗလီမယားမဟုတ်ဘူးဟိုသူကသားရဲ့အဖေကျမသမီးရဲ့အမေဆရာအင်းလီဟုတ်ဟိုသူကသားရဲ့အဖေဟုတ်မြတ်သမီးရဲ့အမေဟုတ်အဲ့ဒါလင်မယားဗောမဟုတ်ဆရာဟိုသူသမီးရဲ့သူကသူ့အမေကျွန်တော်သားရဲ့ကျွန်တော်ကသားရဲ့အဖေတတ်သက်စီဟုတ်သူသားနဲ့ကျမသမီးရဲ့လင်မယားလေအဲ့ဒါဟောခင်ဗျားကသားရဲ့အဖေဟုတ်ဟိုသူကသမီးရဲ့အမေဟုတ်ခလေးချင်းကလင်မယား ရသော်ခမရခမိခမဲ့အော်ရှောင်းနေတာပဲဗျာဟိုခမရတို့ကိစ္စလာမေးတယ်မှလိုချင်ကဲကျွန်တော်နေရာမှာခမိခမဲ့ပါဒီမင်းရမဖြစ်သေးပါဘူးဒါပြောလေသူ့မှာလည်းယောက်ျားမရှိတော့ကျွန်တော်မှာလည်းမိန်းမမရှိတော့အဲ့တော့တနေ့ကြာရင်အိုလီရှင်မရှင်ပြောတာလေသူနေဟုတ်ခမိခမဲ့တော့
先别的问题拿一下。谢了，谢，好不好？看那米家宝。嘿嘿嘿嘿。哦，阿哥，阿三不比五六出来里面啊，不对了。这妈的米呢，都大把些啊，有别的呀，这姐姐呢，这也把我身边的弄些。哎呀，爷的爷里边里面，龙岩搞木了，龙岩是拉米啦。啊，爷的爷，爷几个？这个都是你要演啥道理了？好吧。要个母面叫家大不里的，要个男的来是你的妹，他妈老个因为伢子引导我们不雅的，别带他们来呀！你看你这个，都说都说家里有家人了，没把你背上了。哦，都说现在都包家里去，没把人家都包住了，就别带了。他们要撇得包的，爸妈们不呢，谁来对比呗？阿龙老鬼们，好了。Tureza Taujia Buddha Sandro Tori Guru Boma Tengah ni kahre mas ni ga kai piani lah. Dah jom lihat jadah beri a jizu ni lah. Jadah beri nak wih mah bu. Ya, ya bare, ya bare. Ah, mama punya. Kuih mah bu. Ha? Apa jalan? Beri siapa jalan? Beri siapa jalan mah jalan? I don't give a shit. Moti, you are just a little bit. You may not want to know when you are sending me. You know, I'm going to be a little bit. Yeah. Hey, my friend. See that even if I can't get one. Hmm. Kuma, Kaleri, the DNA, Musura. Watch out, my home. You know, so much. My hope on me, eh? Through all the in all the pinning, Javi. So I'm a bit delay. You know, seeing if you don't know what you're doing.你妈不要匆忙的，哎，侬家里现在谁多啥子都差没，连咱宝贝都吃饭也没，匆忙也没包。哎呀，你们匆忙，可怜的现在别吃，忙我没下来，错了路还没回，都叫我当兄弟。好妹，今朝咱出来了吧？你刚刚没妈妈吗？奶奶妈我怎么看不？嘿，你咋骂我？哎，可怜的，我不知道别的路了，哪有叫我骂我？你来就直接骗你了，我妹妹耶！你咋骂我？赔了给啥的？怕的表的，怕的老家的事了。我光表骗咋骂哦？还表娘咋骂？我那批的叫不表娘的。大林。嗯哦，你娃是妈妈的狗是吗？迈克，呀，大林，过来，过来。哇，我来了，我是大林。你这里风声大。我风声来感觉了，风浪都进来。那刚刚叫侬啊，多把穿的了侬。跑不掉了，哎，好在我是到来的，我不然去。哦，一天刚刚回去。哎，咱这个俺们在家，天天流行，今年这个我们多少钱？以前两毛钱，别装了没有？明天那边是老家了呀嘛？老姨，老，妈妈的，要要个杯，我来把杯啊。你过来。你表妹。啊，对耶。他说咱家的工作饼啊，冰上了。你妈的呀你，俺老天生比大爷啊，咋没办呢？没多啊不，俺来做，俺来做，不，俺来做的，多啊不。哦哦，有几块是大爷，哦哦，不老不干，苦苦受那个嘞。小心点，多。妈妈，你放一个，妈，爷爷把锅往那边给供的热，来来，你过来，干嘛？这妈妈来着，谢谢多。你看这锅配点俺那盐，可能也甜呗，够俺那锅没吃的，不然老家的路嘞。那么讲出来，谢谢多，这妈妈来着不？他没来着，骗不着我。一锅也你要光把骗不着，没那么来着。
นาเลยเด้นาเลยเด้นาเลยเอาละจุ๊บแล้วเปลี่ยนเส้นนาพี่ตาเสร็จเฉยไม่เอาล่ะบาล่ะแม่มาเนเนว่าเราพยุงไสตาล่ะไอ้งาแลเฉยไม่ล่ะล่ะเว้ยเฮ้แล้วมาแม่ตะเกจินะตุ่ยนี่ลูกเอ้าล่ะเอ้าจ๋าเลยเสียอ่ะดิแม่มาจะตะช้าลูกดิอ้าลงมาเยี้ยจิ๋ดิเมซอเปียวไม่ได้ว่าหัวมาบลาไม่ต้องจ๋าเสียมึงอู้ตั้วแล้วหมีดิดิมาแม่นาลายสุดแล้วแม่มาอแงแน่เฉยพี่จ๋า ตุ๊ยเนี่ยเนี่ยมาทำมาเลยหมูหวยมาแม่ต้องแกไม่ดีกว่าต้องมาลองต่อแล้วทำไมเจ้าวะไม่ต้องหวังนั่นจ้ะดีกว่าไม่ต้อแล้วก็พี่ไม่ต้องมีหน้าเลยเนาะหน้าเลยไม่ต้องกูไอ้ไม่ต้อเลยกูไอ้นี่อ่ะจี้เจ๋งสกามยาบี มามอมีอ่ะเองก็ถั่วตัวละเปียมะละก็เนี่ยต่างสิบีได้มั้ยเนี่ยอืมอะน่ะเมียตะมีมาละเปียตนาตะคู่สรแล้วเปี่ยวๆอยู่ดิชื่ออ่ะมาบ่งามมาเนี่ยสู้พี่แล้วจ่อไล่ฉิฉิแปะถั่วมามาจนเราก็กูรู้เปียตนาตะคู่ผิดใจเองก็ถั่วตัวเราไม่แจ้งกูกูก็ดีกองอ่ะปีแล้วไม่จูซาเว้ยเนี่ยปยัตนาโหช่องแทบกูจูซาเนี่ยถ้าพี่ดิมีมาหมดเว้ยชื่อดิหมอกูเลยมามอดิฮะนี่สภาพก็มองเดียวโอเค ตาตะมีมากองนี่บากองเฮ็ดเด็ดตอกกองมาดีตาลีเปี่ยวดีตะมีลีเปี่ยวด่าไว้สิถ้าเอาคลีดิหน้าถองถ้าท้องมาไหนจะรอกูล่ะอืองามนี้มาซูตะเมียรอกูกองเนาะคันเมียอะไอ้ง่ะซิ้นตัวไปสู่รออะซาซิ้นอนีซิ้นงามบะหล่อมเมียใส่ซิ้นให้นิชาเลย我里家我来不过了，妹妹进了门啦！啊，妹妹对对妹妹拿来坐，咱俩打。啊，妹妹进了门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 ，妹
ตุ๊อ้ายกูบลูไล่หาแม่นาก็ไม่ตีหรอกมะเนี่ยสาลีมุ้งงาตะคาเปลี่ยนจ้วยบาดเลยบลาวที่โทรเข้าอยากเก็บแทนเลยอ้าเต็มเลยอะเมนูก็ลงมาครับได้ครับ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 อ้าเต
ငယ်လေးမပစ္စည်းရလို့လမ်းဆန်တယ်ဘုရားဆက်ပဲဆန်လေးအေးကြာခုအယူဝင်နေရတဲ့အောင်ဖြေရည်ဟုတ်တော့ဟုတ်ကဲ့ဟုတ်ကဲ့ဟာဟဲ့မပြောတာဟုတ်ပါရဲ့စာငါတော့ငါလည်းဖြေလိုက်တော့ဟာမင်္ဂလာရဲ့ငွေငါတဲ့ကိုပြောပြပါထည့်တယ်ဆိုတော့အိမ်ကတော့ပတ်တဲ့အချိုးယူတို့ကျင်လို့ထည့်တာမင်းကြီးချက်သွားပြီးအိမ်ကတော့ကဘာရတာမှမရှိတော့သားတော်တဲ့နဲ့တော့ဖတ်တယ်နောက်ကငါတို့ကြီးရဲ့ပြင်ငယ်ကျူဖယ်တာအမေပြောလိုက်တော့ဒါသာလားအဲ့ဒါမင်းမျိုးယောက်ျားအေးမင်းမျိုးမင်းမျိုးအသေးချာမှလည်းအမြဲတမ်းလဲမှလည်း तू အမြဲတောင်နေတော့တာပဲအဲ့ဒါပြောတာပေါ့ဘယ်သူမှလို့မင်းကိုယ်တိုင်လုပ်ပေးတာလောက်အစင်မပြေပါဘူးဆိုဩဒီမှာစိုက်ထဲကနေပစ္စည်းများလို့ဖုန်းဆက်တာအရေးကြီးနေရတယ်ယောက်ျားရဲ့ဟဲ့မင်းမျိုးညာမမလေးအချင်းအောင်ယူခဲ့လေမဟုတ်ပဲလာပါယူမလေးတမညာသီးနော်ဟုတ်ကဲ့တမညာသီးပါအချင်းလျှောက်ပြီးကျင်တော့တမညာသီးကျင်မတူဘူးငုံငါဆိုတော့တမညာသီးနဲ့မှလိုက်တာပြီးပါတယ်ရန်ချားလျှောက်သီးလို့အိမ်မှာတမညာသီးကိုအများကြီးဝယ်ထားဟင်ဆက်တော့မေးလိုက်ပါဟဲ့မနာမင်းမကြည့်ဘူးလားဟမ်ဟိုဆရာမှလိုက်တယ်နည်းနည်းလေးမရလို့ဒီကြီးရတော့ကျွတ်တုံမေးလေးနဲ့စားလိုက်ပါတဲ့ညို့ရရလေအဲ့ဒီဆံမနေနေမမရအောင်ဆိုလို့ရှင်အချင်းမစားတော့ဝယ်ခဲ့ပါလားညို့စီကနေနေမပါမစားရတာလေညို့ဓာတ်ရောင်မမှတ်ထားကြပါရင်ဓာတ်ရောင်တော့မသိကြဘူးလားကဲတော့ပါပြီစားလဲမစားတော့ပါကဲသိမ့်လိုက်ကြပြီသိမ့်လိုက်လို့ပြောနေတယ်ဟုတ်ကဲ့တို့ဘာမှအဖြစ်တယ်ဘူးလေမကိုယောက်ကဘာချက်ချက်နေလဲဆိုတော့မင်းပဲအတီးဆုံးနေမိုးလင်းနာနဲ့ဘာပြီးစင်စားလဲဘာလို့အပ်သလဲမျိုးဝင်တစ်ချက်ဝင်ပြီးမင်းကြည့်လိုက်ဒီလိုတွေဖြစ်မလာဘူးမင်းမော်ရွေးပြပြောနေတဲ့ယောက်ျားကြီးနဲ့မိုးလေးအေးအာနေလို့ကလေးလာလိုက်တဲ့ဖုန်းနဲ့တကွန်းကွန်းနဲ့တစ်ချက်မှအားရမလို့ဒီဘုကြောင့်ဝင်မို့ကျန်တဲ့ဘိုက်တော့ရေတစ်ခွက်တောင်မထည့်ရဘူးတော့ပါကွာမင်းတို့ပြောလိုက်ရှင်းရှင်းရှင်းလိုက်တယ်ပြောတော့ပြောတဲ့လူကအလွန်ပြက်တယ်အိမ်ပေါ်ဆိုတော့ဘာအုံနောက်ရှိမှလဲကိုခိုင်းတာပဲလုပ်တဲ့တဲ့ကိစ္စကဒါတော့မှသိမဲ့ကိစ္စအလုပ်ကအလုပ်ကိုသူကလွတ်ကြအာသူကအဲပြောက်သူကအာအော်မင်းကဘယ်နဲ့လာတော့ငါကြဘလောက်ပြောင်းနေဟမ်သူကတော့အဝဲခွဲနေပြီလေနာနာဒီရင်တွေဘာလဲတော့တော့ပြင်ရတာရင်တွေချမ်းဆိုတာမပူမအေးအနေတော်လေးမှာတဲ့အဲ့တော့သူတောက်နေရင်တွေချမ်းကိုငါကမပူမအေးအနေတော်လေးဖြောင်ဆက်ပေးရတယ်ဟဲ့ပူလို့ရှင်လဲပူသွားပြန်ပြီဆိုပြီးပြဿနာရှာတယ်အေးသွားလို့ရှင်လဲအေးသွားပြန်ပြီဆိုပြီးပြဿနာရှာတယ်အေးအဲ့ဒါကြတော့နင်းယောက်ျားကနည်းနည်းများသွားအများကြီးကြံနေတယ်မောင်ငါစားလို့ရှင်လဲစီချက်ကလေးအများနဲ့ထည့်စားမှာဆိုင်ရတော့အများနဲ့ဘယ်ထည့်ပေးနိုင်မှာမလဲဟဲ့အဲ့တော့ကိုယ့်ကိုအိမ်မှာစီချက်ကလေးလုပ်ပြီးတော့ clean နဲ့စောင်းထားတယ်အိမ်မှာစီချက်ကုန်းနေနေနဲ့ဆိုင်ရထဲမပေးတဲ့နေနဲ့စုံလိုက်လေပြဿနာရှာတယ်ဟာအဲ့ဒါဘာမှမဟုတ်ဘူးလေနင်းယောက်ျားလေသူ့ဝေယဝိစာတွေကိုနင်းကိုယ်တိုင်လုပ်ပေးနေတယ်လို့ငါတို့အညာဟာလည်းအဲ့တိုင်းပဲနော်ငါလည်းတက်နေလောက်တော့လုပ်ပေးတာပဲဟဲ့ဒါပေမဲ့ငါအလုပ်ကြလေနင်းတို့သိတဲ့အတိုင်းပဲတခါလေချောက်ချင်ကိုယ့်ဘက်ကိုဖြစ်ပေါ်အောင်ချင်းရတာမဟုတ်ဘူးဟဲ့ဟာငယ်လေးကလုံးမာလာပြီးသားပဲလေမမောင်းရောက်ပြီလားအတူပြောလာပုံစံဒီနေ့အပြီးထုတ်ထားလိုက်လို့နော်ဟုတ်ပြီဟုတ်ပြီအေးနေအဲ့လိုအလုပ်တွေရှုပ်တာကိုနင်းယောက်ျားကြိုက်တာမဟုတ်ဘူးမကြိုက်လဲမတက်နိုင်ဘူးယောက်ျားလုံးစားထိုင်စားတဲ့ဘဝမျိုးတော့တော်တော်လုံးရမခံနိုင်ဘူးအေးအဲ့ဒီစိတ်ကြောင့်ပဲနင်တို့လင်များအဆင်ပြေဖြစ်တာအော်မတက်နိုင်ငါစိတ်ကမွေးခဲ့ဒီတိုင်းပဲအဲ့ဒီစိတ်နဲ့နန္ဒာလန်ပဲသူကြိုက်လို့သူရရမှာလားဟဲ့ယောက်ျားဆိုလေမယူခင်မှာဘာဖြစ်ဖြစ်ခွင့်လို့ဟောယူပြီးဝါရယ်လေဘာဖြစ်ဖြစ်ခွင့်မလို့တော့အဲ့ဒါယောက်ျားလေးအတူတူပဲဟဲ့လည်းကားပါသူတို့ကလေအသာပဲလိုချင်တာသူတို့ကမိမဗျူးဆိုင်စီချင်တာသူတို့ကမိမဗျူးဆိုင်ဖို့ဘယ်တော့မှတတိယရတာမဟုတ်ဘူးဟဲ့အခုပြန်မလာဗနည်းရှိပါ යි ဟင်းရိုးနေပြီနော်ဘယ်တော့မှလိုက်မချောသူတို့အချိန်တန်တော့အိမ်ပြန်လာလိမ့်မယ်ကြည့်နေအချိန်တန်အိမ်ရတာပါပဲမဟုတ်ဘူးဟာလေဟာလေဒီနေ့3ရက်လောက်လွတ်လိုက်ရနေလားဟာနေနေနေတော့ဟိုတော့ကားခဏနေကားခဏရတယ်လေဘာလို့လဲ။မင်းတို့မှအပြက်ပြင်းလက်ချက်လေးပါလို့မပါလာတော့ဘူး။ဘာသိဘူးပေါ့ဗျာ။အာမင်းကလာပြင်းသားမှာရှာပြန်မှာကွာ။ဟာဒီကလေကွာ။ခုနကမကုန်သေးလေဘလက်ကောင်းကြလေရ။ဟောဒီမှာ။ဟောအေးလို့လောက်စားမှာ။ဟာတက်ကြောင်အများကြီးကြံနေတယ်။ဟာအေးအေးခွင့်ရှိပြီ။ဟာ။ဟာ။ဟာနည်းမျိုးဆိုင်ကွာ။ဘာလို့လူကြီးလဲ။ဟာ။ဟာ။ Okay. ရောက်ရပြီ။အာစိတ်ဆိုးပြီးအိမ်ပြန်လို့ချင်းလေအိမ်ကိုရောက်ရောက်ချင်းမိမကိုကိုကစကားစားရမ်းခက်တာဟာကွာအဲ့တော့အခုတော့ရံမူတဲ့ပုံစံတကူလုံးနန်းစော်နေအောင်လုပ်ပြီးအာမူတဲ့ပုံစံနဲ့အိမ်ပြန်အိမ်ရောက်တာနဲ့ခရင်မတန်းမောက်အိမ်လိုက်တော့အဲ့ကျတော့မိမလာပြောလို့ချင်းပြောချင်းပြန်ပြောလို့လိုက်ကြာနက်မိုးလေလင်းရောညဘာတွေပြောရလဲလာမလို့ဟုတ်ကိုဘာပြောမိလို့လဲဟာ
ตัวเยอะกว่ากูเนี่ยยังมูดว่าบาญญาเปล่าไล่ตีดีเนาะทีนี้อ่ะยังที่หยอดเด้งาต้องเนี่ยจ้าอยู่โอเคสวัสดีจ้าลงยาอยู่อ่าบาบาหลอกไปเนี่ยรู้อยู่เลยเปล่าเลยเปล่าๆๆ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 
走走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 走
okay, okay. ကျွန်မသိခါမဆောင်ရနဲ့နော်ရှင်မရှင်လည်းရှင်ကိုရပြင်လိုက်အော်ဒီကတော့ဒီလိုကြောက်ရတာဟုတ်လားပြောရမယ်နန္ဒာလေးကရှင်းရှင်းနဲ့ရုံရင်ပေါ့မရုံရင်မပေါ့နဲ့ဒီရောက်ကြောက်ရောက်ယူသားပြီးတော့ပြောရခိုင်ရမယ်ဆိုတဲ့အစားနဲ့မှနန္ဒာလေးမပေါ့အော်အေးဘိုးမင်းကြောက်ဆိုတဲ့ကောင်လည်းငါပြောရချင်းပြောလိုက်ရမှကျင်းတဲ့ကောင်တော့ငါမှန်တဲ့ထင်တော့ဘသူ့မှဘတော်မှရှုံးမပေးတတ်ဘ
ကျမကကြောက်ရတာမေပေါ့ဟုတ်လားကျမကြောက်ရတာမေပေါ့ဟုတ်လားဒီကစားတာတော်တော်ပြင်းထန်နေတယ်လေသမီးလည်းဘာမှဝင်ကြောက်လို့မရတော့နှစ်သက်စလုံးကမလျှော့ကြတော့ဘယ်ပြေသေးပါမလဲကျောင်းနဲ့စိတ်ညစ်ပါတယ်မညာဟာလေမင်းကလက်လျှော့လိုက်ပြီပေါ့ကျမလျှော့လို့ရမှာမမေပြောလို့မမေဟာဒီကလေးတွေကျောင်းကစိတ်ညစ်လိုက်တာစိတ်ညစ်လိုက်တာဒီကလေးတွေကငါကိုနေပင်းစားခဲ့တာငါမှလည်းမြည်ဆိုလို့နာနာလေးကြောက်လို့ရှိသူတော့ကြွားရမယ်ဆိုရင်အမလေးငါမျိုးဆက်တက်ပြတ်ပါပြီတော်ပြတ်ပါပြီဒီမိန်းမကလည်းဒီတယောက်နဲ့ကွက်လို့နောက်ကျောက်ယူမယ်မိန်းမမျိုးမဟုတ်ဘူးငါမကြီးကကျွန်တော်သားကိုယူမယ်ထင်တယ်မေဟဲ့သိခါမရှိတဲ့စကားလေးမပြောနဲ့သိခါရှိဖို့လိုတယ်လူသိရှင်ကကွက်ကြကွက်ရမယ်ဆိုငါတို့သိခါတွေကြပါပြီဒီမှာမပြောကြတော့ဘူးလားဟဲ့မဆက်ကြတော့ဘူးလားပြောပါဘယ်လိုလုပ်မှမရလေမမေရပြတ်နိုင်ပါလေမလေးသိညစ်ပါလေဒါဆိုရင်အဲ့ဒီခလေးမြတ်ကိုငါရှိကိုလွှတ်လိုက်စမ်းမင်းတို့နှစ်ယောက်ကဘယ်လိုမှမပေါင်းနိုင်ကြတော့ဘူးပေါ့ဒီကိစ္စကျွန်တော်ဘက်ကစသမုံကွာသူ့ဘက်ကနေစပြီးတော့ကျွန်တော်ဟုတ်တယ်လေရှင်းချင်မှဘာလို့ဆိုဆိုလဲအေးဆိုဆိုတာတခုလည်းပေါ့တော့အများကြီးတင်ကတော်ကြပါတော့တော်ကြပါတော့နော်အစကပြန်မစကြနဲ့ကိုင်ဆုံးသတ်ဖို့သာစဉ်းစားကဲမင်းတို့နှစ်ယောက်ကဘယ်လိုလုပ်ပြီးတော့ကြွားကြင်ရတာလဲပြောဆန်းကပါပါမင်းဆိုမဆောက်ရဆောင်နေတည်ရမကွာမအမလေးအမလေးငါတင်မကွာငါတင်မကွာနော်ငါမရှိမနော်တင်းစားလည်းထည့်ပြီးကြော့ညာပြီးတော့ကွဲကြရှင်လိုက်ကြရှင်လိုက်ကြထိတ်ကျင်နိုင်ရဲ့မိတွေကိုထိတ်ကျင်နိုင်ကိုယ်တိုင်မဆုံးမနိုင်တော့ဘူးဆိုတဲ့အဖြစ်မျိုးတော့ငါမရောက်ချင်ဘူးကွယ်ငါမရောက်ချင်ဘူးဒီမှာမောင်မောမင်းမင်းအဖေဆိုတာလေငါတို့လူယုံတော့ပဲယုံကြည်လွန်းလို့တူမနဲ့ပြန်စားထားတယ်မင်းဟာလည်းငါမင်းမင်းတို့ကလေးတွေအဆင်ပြေမှထိတ်တင်နိုင်ရဲ့မျိုးဆက်ဆိုတာကြိုက်ရခဲ့မှာ။ဘယ်လိုနဲ့ပါအဆင်မပြေ။ငါဘယ်လိုလုပ်ရမလဲ။ငါပြင်ပြလိုက်တော့ငါပြင်ပြလိုက်။ဘာတင်တော့ကျွန်တော်တရားဟုတ်ွားမှာနော်။အေးကွာကြပါကွာကြပါနော်။ငါလည်းအခုမတည်ရရင်လည်းဘုံနော်။မင်းတို့လည်းလူသိစီကြမဟုတ်ကြပါနဲ့။ငါတောင်းမှမှာလေ။ငါတောင်းမှမှာလေ။ဘယ်လိုမပေါင်းနိုင်ဘူးဆိုလို့ရှိရင်လည်းအဲ့ဒီကမတူရသေးဘူးပြစ်တာမင်းအိမ်ကကျေကြီးရဲ့ဥစ္စာကိုတော့ဖတ်ပြတာနားထောင်ပါစေနော်နော်ဟာလေမင်းတို့ကပစ္စည်းတွေရောငွေတွေရောခွဲကြညာလို့လားငွေရခွဲစရာမလိုပါဘူးဘွားရဲ့အစားရသူလည်းသူ့လုပ်ငန်းနဲ့သူ့ဝင်ဝင်နဲ့သူကျွန်တော်လည်းကျွန်တော်ဝင်ဝင်နဲ့ကျွန်တော်ပြီးတော့ဗန်စင်းရလည်းတတ်တတ်စီရဥစ္စာအေးဒီလိုဆိုလို့ရှိရင်လည်းတအိမ်နဲ့တိချစီနေကြပေါ့တိတ်ခါလည်းမကြဘူးလူသိရှင်ညာလည်းမဖြစ်တော့ဘူးငါလည်းအသက်ကြီးပါပြီကွယ်ငါ့ကိုစိတ်ဆင်းအောင်မလုပ်ကြပါနဲ့တော့တောင်းမှမှာနည်းနည်းငါစကားကိုနားထောင်ရမယ်မဟုတ်ဘူးလို့တအိမ်ရင်းနေကြတာနေလို့ရပါတယ်ဒါမဲ့သူကလည်းလုံးဝပေါင်းနိုင်တော့ငါအပြာလည်းပြိုက်ကြတာဗောနင်းနဲ့မင်းကြိုက်လို့နေငါလည်းငါကြိုက်လို့နေမင်းနဲ့ကလည်းများမဟုတ်တော့ကျေးဇူးပဲဟုတ်ပြီလားဟုတ်တယ်ငါ့ကိုသူကိုယ်တိုင်ပြောတာသူတို့လင်မယားကွဲသွားပြီရဲ့ကွဲရဲဆိုလင်မယားတိမ်နေတူနေပါမလားကွာမသိဘူးလေငါ့ကိုမန်နေဂျာကိုချန်ရှိကိုယ်တိုင်ပြောတာဟုတ်ရဲ့လားမင်းပြောတဲ့ကိုချန်ရှိကနားသိကောင်းတာမဟုတ်ဘူးနော်ကောင်းပါလေငါနားကောင်းပါလေဟာနင်းရဲ့ဥစ္စာဥစ္စာမပြောစမ်းပါနဲ့အဲ့တော့ခုနကကျမပါပြောရပြောโอ้เน่เน่ပြောရဲ့ဗဇက်ကလေနင်းဗဇက်ကလေးလုံးမကွယ်ဘူးအဲ့တော့ငါနားထဲမှာမသဲမကွယ်ဖြစ်နေတယ်သေချာလေးပြောစမ်းပါလို့ပြန်ပြောမနေ့ကခေါ်ပြောရင်အေးပြန်ပြောမနေ့ကခေါ်ပြောရင်ခေါ်တယ်ဟိုမသွားဘူးတဲ့သူ့ချင်းနေပဲ깟ပြရမယ်တဲ့အေးငါလေကိုမူးမင်းကဒီတိုင်းပြောတာပဲကိုမူးမင်းနဲ့ပတ်သက်တော့ဟောဒီခေါ်တယ်အလုပ်ပဲလုပ်ရမယ်တဲ့မနေ့ကအလုပ်မှမပြဘာမှလုပ်ပြကြမလို့ဘူးတဲ့အဲ့တော့ဘယ်လိုလုပ်ဘာပါပဲဟမ်တော့ပါပဲလို့အော်အေးတော့ပါပဲဟာကိုလို့လည်းမရအစင်းမပြေတာနဲ့ငါလို့တော့ပါခွဲနေရတော့မယ်စိတ်ညစ်တာပဲအမလီဘာမှစိတ်ညစ်နေလဲမိနေနာပြောနေတာအခုမှပေါ်လို့လက်သွားတာတဲ့ဟင်းလင်းမရကွယ်ပြီးတိတ်အိမ်ထဲအတူတူနေတာဟာတကားမှမကြောက်ဘူးအေးမကြောက်ဘူးလို့ထူးဆန်းဖြစ်နေတာပေါ့ဘာလို့မို့လဲမနေ့ကကြာရင်ကြော်စရာလို့လင်းမရမိုးမျိုးလို့အိမ်သွားလိုက်မယ်ဒီကောင်းနေပြန်လာလို့ရှိရင်သတင်းတိကျရတယ်
ငါလည်းအဲ့ဒါကိုပဲသိနေတာပါဒီလိုမျိုးနဲ့ထင်းဆိုင်လို့မရတဲ့လူမျိုးကတဲ့အိမ်ထဲမှာဘယ်လိုလုပ်နေချာမတို့ထားဘလို့ဖြစ်တာတော့မဟဲ့ကွဲသွားကြပြီလေဆရာကြီးကွဲသွားပြီဆိုတော့အလဲကနေတယောက်တစ်ချမ်းစီခွဲပြီးနေလိုက်ကြတာပဲမတို့အိမ်ကိုအလဲကတစ်ချမ်းစီခွဲနေဆရာမြင်တဲ့အတိုင်းပဲလေဆရာရဲ့ဒီဘက်ချမ်းကဆရာဦးမျိုးမြင့်ရဲ့ချမ်းကိုဘက်ချမ်းကမနက်နာရဲ့ချမ်းဆရာဦးမျိုးမြင့်နဲ့တွေ့ရင်ဒီဘက်ချမ်းနေတော့မနက်နာနဲ့တွေ့ရင်ကိုဘက်ချမ်းနေတော့ဒါပဲပေါ့ဆရာနှစ်ယောက်လုံးနဲ့တွေ့ရင်လည်းဆိုရင်ရောဟိုနှစ်ယောက်ဟိုนี่เอาลงเนาะไดนูตุ๊ดๆยามมันไม่ดีอูยาบ่ไม่เลยเสือตูอ่ะเอ้กานอ๋อตูอ่ะเฉิงไม้เนี่ยอะต้องอยู่จ๋าเดี๋ยวก็เอ้กานเนี่ยมาจริงเดี๋ยวก็มันหาอูเสือหานี่แหละกัวฮะอุ้งหนอกบ่ฉอกล่ะกูงาเลยเนี่ยเนี่ยล่ะเลยงาไม่มานานๆได้ตุ๊ดจริงเลยงาโมมิเนี่ยตุ๊ดจริงแกอะบ่รู้ล้วงล้วยมาเลยเสียธรรมะเอ้เสียธรรมะดิเว็บบ้านนี่ตัวธรรมะดิเว็บบ้านนี่ตัวอะปอมาสกาเปียวพี่สู่พี่อ่ะเนี่ยดีป้องออกมาเหี่ยวลาเปลี่ยนสู่อย่างดาเว้ยบ่เสียเอ้ဟုတ်ပါတော့ဒီပါလေမုံမြင့်ရှိတာဘာလို့ဘောရှိနေကြသူတို့ပထူးအေးပေါ်ဇီဝေလုံနေကြတယ်အေးမောမိုင်ကလည်းလိုက်နေအောင်ဆိုပြန်မိုက်ကျော်ကြီးမှန်လိုက်ရင်တိုက်တယ်ဒီမျိုးကြတော့ဘယ်မှာဒီမျိုးကြောက်လို့ရှိတာဘလို့ပွဲချင်ခပိုင်ပိုင်မှာအဲ့ဒီပိုင်းရမှာပဲလေဒါလို့သူကဘာသူခိုင်းတယ်လို့မှမင်းချက်ခိုင်းတာကိုချက်မှလားငါချက်ခိုင်းတာကိုချက်မှလားအခုတည်းချင်းချင်းပြတ်တာလို့တော့ဟုတ်ဟိုဆရာခိုင်းတာလည်းကျမလုပ်ပါမယ်မမလေးခိုင်းတာလည်းကျမလုပ်ပါမယ်ဆရာလုံးခိုင်းတာကိုကျမလုပ်ပါမယ်ကျမကိုကြုံတော့ပါတော့ဟေးဒီရောဒါနဲ့တခုတော့မှားတာလေနော်သမင်းစားကန်းထဲမှာလူတွေချုပ်ချုပ်ချက်ချက်ငါမမြင်ခင်ဘူးဟုတ်ကဲ့အမေလေးသမင်းစားကန်းထဲမှာရှင်ရှင်နေဆိုကျမမလားဟုတ်ကျမရှင်နေဆိုရှင်မလားနဲ့ပြီးတော့ငါလည်းအဲ့ဒါကိုပြောချင်တာအငယ်လေးကိုကျမယူမယ်โอ้เสียอะไรจนเราก็เงินเงินเมียอะไรเสียฮะมาแกหมดแต่นี่เนี่ยแม่สปิกกิ้งก็ตอดหาซะมาบ่เงินนี่นี่ตาอย่าละแกแกแกนี่ซะมาแม่เงินนี่ก็อยู่มั้ยซะงาซื้อนี่ก็ตัวไก่มาชื่อเมเนเจอร์กูจะใช้อยู่มั้ยมาจะจะรออยู่มาบ่นูก็ได้ตัวงาหอเตเมเนเจอร์แล้วตาเอ้ยจมละเงินนี่อยู่มาบ่ชื่อเนี่ยซื้อไหนเตียวช่างอ่ะอะล่ะซุเงินนี่ก็ตะนี่ไม่ตุยอ่ะบ่เนาะโอ้แม่เลยง่าอีเฮ้ยจริงๆอุ๊ยแม่สติเก่งโหสตอกเลยป่ะเฮ้ยวิตึกๆนี่เก๋ๆใครชาชิไมเคิลเอาพี่โนงามาท้ามั้ยพี่โนดิเจ้าดิลาบางามาเราล้วนได้เลยดิพี่โนดิดีไปช้ํามาเลยดิโอไปช้ําเอาลงอ่ะกูเนี่ยบดุค้านน่ะมาลงเสียไม่ลงงาค้านน่ะไปลงกิ๊งๆชิชิเนี่ยจ้าจ้าเหรอกูเจอได้ไงเกลาป้านี่น้ํามานี่อ่ะตัดชุแจกมาจํามาล่ะงาตัวละมัดละมัดละเกลามาป้าเดี๋ยวๆๆๆเกลาเนี่ยคุณน้องบอกที่ทําเพื่อมานะเจ๊แม่อ่ะอิ่มมาแล้วนี่งาสิไล่ได้ไอ้เต๋องาแบบรู้ไล่แล้วมะม้าเสร็จแล้วจ้าล่ะแม่อ่ะอิ่มมาแล้วนี่บ้ามาลงเสียลูกป้านี่ได้ยินมะล้องโอ้เสียปั้นเม็ดนี่แล้วยีน้องมาบ่เสียน้องเนี่ยจ่าไม่เสียเนี่ยบาตาป้ามาลงเสียมาลงเตยวนปွားไปได้ดิไอ้เนี่ยชายเนี่ยย้อมขึ้นมาย้อมขึ้นมาน้าเลยล่ะก้องนี่ก้องนี่ใส่ก้องในอสีเซมใช่เด้คุณนี่เนี่ยก็ว่านอกนี่จ้ะหนูมั้ยหุ๊ดดิไอ้กว่าดีนี่เนี่ยลุกไล่กันกูลงตะล้วยอีเว้ยนี่แท้มาเอซีถ่ายลุกลงอย่าดีโฮเทลลุกอย่าอยากจะลุกเด้แม้มาลุกจ้ะแล้วซ้อมลุกเย่เด้อารมณ์ก็เบี้ยงเมียนนี่จีเว้ยเอ้อะดิดีนี่อยากจะแลเค้าเหมียวลินเมียนเนี่ยดุขะยอกนี่อ่ะเนาะอ่าตูก็ดุติบาดิเนี่ยก็ย้ายฮู้เปียกูบะซั้นนี่โหลคณะๆยันผิดดิอ่าเค้าเหมียวดุขะยอกเนี่ยลุกเจอล่ะโอ้เราดุขะยอกล่ะหุบป่ะเปียดุขะยอกน่ะโอ้อะยินลุงอ่ะส่วนเราเอเราแม้มาเนี่ยดีมาตะนี่กงอโลลุกบ่หลอกเปียวกูก้องเลยเปียโอ้อะคูตูรุลินเมียนเนี่ยเอาเลยสกาเมียเราดูลินเมียนเนี่ยเอาเลยตะกวยสีผิดเนี่ยแม่มาก็ตลอดชิบบ่ยายเนาะชิดเด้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 ตู่แม่มาเต้ๆเลยนี่อะไรไปสุบบ่ชิดล่ะจนยกเหยจนอยีชินเนี่ยแหละรอบเดียวยาบุสร้าซุ้ยเหยหมักเกมะเตชาတော့เออชื่อนี่แหละอะเตเลยหันทางชิบปะเนี่ยล่ะโกโกราตีดาเว้ยเอ๊ะตีดาโกโกราตีดาเลยตีดาเอ๊ะเสี่ยอ๋อ
အသမီးစရာအထဲမှာရှိနေမှတင်နေ။ဘာမမပြောစီပြောစီဘယ်လိုဖြစ်တာလဲ။နေမိုးရလားဟာလား။သူဆုံးဝဲအောင်လားလို့။ဟဲ့။ဆောက်တော့ပြောမလို့။သုံးဝဲအောင်လားလို့။ဆောက်တော့ပြောလို့။အေးသွားပြောသွားပြောအေး။မင်းကမင်းနဲ့စကားပြောတော့လေအကောင်းပါပဲလားကွာဒီလိုကဒီလိုပဲအလုပ်ကိစ္စပြောရင်တော့ကောင်းကျန်တာတော့မကြတော့ဘူးခွေးချလဲဟုတ်ပါတယ်အဲ့တော့ထားလိုက်မင်းတို့နဲ့ပြင်ပါအစီအစဉ်ရှိတယ်အားမင်းပါအစီအစဉ်မှမရှိဘူးကိုကမိမနားမှာပဲတည်မှာဟုတ်တယ်ကိုရေနှုတ်နေတင်းငွေတွေနေမင်းတို့ဘယ်တော့အိတ်ကပ်ဘူးလို့လဲညနေပိုင်းလဲကြာတော့ဒီခဏတော့ဆုံးပါဘွာကြောင်းပြီနော်လာမပန့်နဲ့အဲ့တော့မနေ့ပြင်ဘဲမှမသွားကြနဲ့တွေ့သမျှပေါ်လာတဲ့အကုန်စုပြီးငါအိမ်သာချီတက်ခဲ့အဲ့မှာတက်လို့တောင်းကြလို့ရတယ်ဆရာမင်းမမင်းကားလေးချင်းမပြောစမ်းပါနဲ့ကွာငါပဲချင်းငါကြိုက်တာလုပ်လို့ရတယ်ဟဲ့တကယ်ပြောနေလားတကယ်ပြောတာပေါ့အခုသူကတသန်းငါတသန်းတချမ်းစီနေကြတာငါပဲချင်းမှာငါကြိုက်တာလုပ်လို့ရတယ်အေးအဲ့ဒါဆိုလို့ရှိရင်နေ့အစီအစဉ်ကိုသူ့အိမ်မှာလုပ်ရင်ကောင်းတယ်ဖះအောင်မှာဆိုလူရှုံငါဟဲ့အေးနင်တို့ရေရီရလဲပပုရှွှာဟဲ့ဟိုသုံးယောက်ပြိုင်လို့ညီအောင်ချွတ်မှရမှာလဲလားအေးဟာဓမ္မဆက်ကြအောင်လေသုံးယောက်တန်ပြိုင်ကိုးခေါက်ယူရမယ်တဲ့တယောက်ကမှားသွားတယ်အဆောင်ကနေပြေးရမှာတယ်ဟာကျောကျဆရာဘုရားခါနေမမတို့ကြည့်ပြီးဟာနေဦးမယ်အမငါတို့ကဂျမငါတို့ငါတို့ဘာလို့လို့ပေါ့သူ့ဘူပါလားမဲ့လို့အဲ့လေငါတို့အခိုင်းအမာနေတကားပဲပြီးတော့ဆုံညွှတ်နေမှာပေါ့နော်အေးလေကဲလာအဲ့ဘုံငါဥပခါလိုက်ပါမယ်လားအမငါဒီပုံစံမှန်းဆိုတော့ပြောနေတာကဲကိုကြအောင်လေတို့နော်ပြည်လို့ဟိုအင်းကကိုမုံမင်းရဲ့တို့ညနာပူကြရအောင်ပြင်ပါဟဲ့ညနာပူကြမလို့လေဘာလဲတို့ကနေရကားလာတယ်တဲ့တို့ဟိုဘက်နဲ့ဒီဘက်မမြင်ဘူးညနာပူကတော့ဘာဖြစ်လဲသူဘာခင်းဆိုင်ဆိုင်လို့လို့လဲငါပဲဆန်ငါငါလို့တာပဲကဲလာဘာဖြစ်ပါလဲဆိုလာလို့ပြောတယ်ဘင်းလို့ရှိဦးရှိတယ်ဘာလို့လဲဘာလို့လဲဘာလို့လဲဟုတ်ကဲ့မှတော့ပါခဲ့ငါတို့ခဏကတော့လာမကောင်းနဲ့ဆွဆွညံ့ညံ့မလုပ်နဲ့ငါတို့လှုပ်ရှားရှိလို့တသိမ့်နေကြဟုတ်ကဲ့မှဟုတ်ကဲ့မှအော်လာမလို့ပြောနေလို့ဖြစ်တာဟုတ်ကဲ့ရှင်ဘာလို့လဲနေလာမလို့လည်းလို့လို့
Hey,
်ရှင်ရမင်းသားကြီးအကြုံလာပါဘူး။ခမင်းကမချင်းကွာ။ဟဲ့ဒါဘယ်လိုကြတာတော့။ဟောဒါ no problem လား။တစ်ချောင်းခွဲလိုက်ကြပြီလေ။ဟို uncle ဒီရောက်ဝင်ကောင်းလို့ရပါတယ်။ auntie ကတော့ဒီရောက်ဝင်ကောင်းလို့ရပါတယ်။အောင်မေငါသမီးရင်ငါဝင်တာနင်ဘာမှမင်းပေးစရာမလိုဘူး။ဟိုဒီလိုပါအန်ဒီရဲ့ဟိုမမလေးကမှားထားလို့ကဟိုမဆိုင်တဲ့လူမဝင်စေနဲ့တဲ့ဟဲ့ဘိုးကြီးမင်းပစက်ပိတ်ထားစမ်းနှစ်ချမ်းခွဲတယ်ဆိုတော့ဘယ်လိုခွဲတာလဲတိမ်လုံးကိုခွဲထားတာလား yes ပါခင်ဗျာဟုတ်ကဲ့ပါအန်ကယ်ဟိုတိမ်လုံးတွေနှစ်ချမ်းခွဲထားတယ်တယောက်တယောက်လည်းစကားပြောကြတော့ကဲတွေ့လားကျွန်တော်သမ်းတဲ့ခင်ဗျာသမီးလုတ်ပုံကတော့တစ်ခွမကိုချိုးမပြေဘူးလူသိချင်းရတော့မလုတ်ကြပါနဲ့ကွာကိုရင်လည်းအိမ်ထဲမှာပဲတိတ်တနေကြပါလို့ပြောမိတာကိုခုလိုနှစ်ချမ်းခွဲနေတော့ဘာသူလဲလာလေကုန်းကုန်းတည်တာပေါ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကဘာစစ်လို့ဘာစစ်လို့ဟေးမင်းအစလုံးအေကန်းနဲ့လာခဲ့လို့ပြောလိုက် yes ပါအန်ဒီမင်းဟိုဘက်ကအော်မရောက်ဘူးပေါ့ကဲပြောကြစမ်းပါဦးမင်းတို့နှစ်ယောက်ရဲ့ရည်ရွယ်ချက်ကဘာလဲဘဝတူမရှိမှတရားဝင်ကြွားကြပါဆိုလို့အခုတော့ဒီတိုင်းပဲနေနေဒီလိုမှကာမထားဆိုရင်လည်းသမီးတို့ညောင်တဲ့အိမ်ထဲနေလို့ဖြစ်မှာမဟုတ်ဘူးဟေးအဲ့လိုအင်းကြီးကိုနှစ်ချမ်းခွဲထားတာဧည့်သည်လာရောအမြင်တင့်တယ်ရဲ့လားအုံနောက်လေးနဲ့များစဉ်းစားပါအောင်လားဟေးအလုံးနဲ့ပတ်သက်တဲ့ဧည့်သည်တွေကအိမ်ကိုဘသူမှမလာပါဘူးတငယ်ချင်းတွေပဲလာတာကိစ္စမရှိဘူးမင်းတို့နှစ်ယောက်ငါရှင်းရှင်းမဲ့မင်းမယ်ပြန်ပေါင်းဖို့အစီအစဉ်လုံးဝမရှိကြတော့ဘူးလားမရှိဘူးဒါဆိုရင်မင်းတို့မျိုးပြန်မပေါမချင်းမင်းတို့ယူငါလုံးဝမလာဘူးငါယူရလုံးဝမလာကြနဲ့ဒါပဲဟုတ်တယ်ငါလည်းသူပြောတဲ့အတိုင်းပဲဆောင်ဖို့ရတယ်မြို့ခုနကငါပြောတဲ့အတိုင်းပဲဒါပဲဟာမင်းတို့ငါပြောတာကိုနည်းနည်းမှတ်ထားလားကောင်းပါ။ဟော။ဟော။ဒေါ်လေး။ဒေါ်လေး။ကားဒီဘက်မှာလေးဒေါ်လေး။ဟုတ်ပါပြီ။ရှင်းရတယ်ဒီ။မင်းကတော့ပြူအောင်ကွာ။ဟာ။ပြူပါဘူး။ပြူပါလေလို့ပဲစမ်းနေရအောင်ပြန်ပါလေ။ပြန်နေရအောင်ပါလေ။ဒီမှာလိုက်တော့လို့နေ။ဟောကောင်းလို့ပြန်ပါလေ။ဟော။ဒါကတော့ဘယ်လိုလဲ။
ตัวนี้ก็ไม่รู้จะทําอะไรพอเอาเด้อเส้นเนี่ยล้อนี่พี่เลยเออทีนี้เนี่ยน้าจ๋าแกมาเส้นนี่เอาไปเอาลงไล่จ้าเนาะเส้นนี่ทีนี้ไปเอาแล้วมันน่ะจ๋ารู้สิบ่ไปละจ้าล่ะสุดๆล่ะแฮ่งั้นมาบ่รู้แน่ตื้อเลยพี่ป่ะนี่มากำมาเลี้ยงเดียวเนาะกูบ่มีล่ะเข้าป่ะเส้นเบี้ยกำมาเลี้ยงอยู่เลยจี้เปียวรู้เปียวรู้จีนูรู้เฮ้ยอยู่ตรงไม่รู้ล่ะ ไม่ใช่ไงนี่บ้างล่ะมีไปมาก้าเจนไปเช่นเช่นไม่ยัดท่าได้กี่สาวงั้นเลยมีก็แค่นี้ที่มาไปไว้ก่อนเลยฮี่นั่นลูกยาอะไรเฮ้ยนี่ฮะเลยตู้บ้านตัวเดียวจะอาเก็บบ่กูว่าพาลูกหลบยาเยอะเลยพี่รอเนี่ยกูเรียนมาว่าเที่ยงเจนี่อ่ะเนาะเที่ยงเที่ยงบ่กูไม่รู้เช่นปีอะไรตัวเดียวเท่าเดียวรู้เช่นนี้งาเสียเอาเท่าไรไม่ติดอ่ะ โอ้ไม่มาเปลี่ยนเอาหนิล่ะเอ็งก็เนี่ยมาเปลี่ยนมันนี่จะจันทร์ชิ้นอ่ะอุ้ยเจ้าเนี่ยมาเปลี่ยนเฮ้ยเฮ้ยเจ้าจะมาเส้นเนี่ยสบายละปาละปาเสียเดี๋ยวมาบอกยิ่งชาวจ้าเนี่ยเนาะโจเลยที่เราไปไล่แต่เนี่ยมีเลยหน้ามันเราปีรอละไหมเช่มาม่านู้นเปล่าละมั้งจานนี้มาเปล่าละกูจะยิ่งขยันไม่มา ไม่มาสิเลยสิเลยจ้ะใส่แค่มาเลยเอ้ยไม่มาเลยโยงโยงพี่รอหล่อมาท้าเนี่ยเนาะไม่มาสุราเนี่ยว่าแต่จีลาเลยกางเงินเงินเลยเนี่ยตัวจริงเลยจ้ะมาท้าใช่ป่ะท้าเดียวอะไรได้ได้ไปเลยเอ้ยจะมาอย่างว่าจะมาอะไรต่อมาท้าเนี่ยชิลล์เนี่ยเลิกเดี๋ยวจะเอ็งไล่พวกเนี่ยมาพบอ๋อมาไม่ใช่เนี่ยนายมึงเอาละจอมเนี่ยไอ้มาโมมี่โมมี่เนี่ยมาทำอยู่ยากเป็นพี่อู ต้องเดินลงกองเลยฮะอ๋อเชี่ยเลยเชี่ยเลยมันนี่ใช่ไหมนี่มาจะมาเจอหน้าทางใช่ไหมโอ้เชี่ยเลยที่ยังมันนี่ใส่ไม่เหนียวเลยจะมาเราเลยที่ยังมันนี่ไอ้ยังใส่เนี่ยตาไปมีเยอะเลยนี่ที่ยังมันนี่นะบ้าใส่เนี่ยเสียชีวิตเลยโอ้ใส่เนี่ยตาบ่ใช่เอ็งเชี่ยเพื่อนเนี่ยก็มาเตะเจ้าจ้าเรียกจะมาเราบลูเนียมาเลยลูกนี่อะไรไม่มาพี่ไม่มาเจ้ามันนี่ไม่ตีด่ะนี่มาฮันซองนี่ด่ะฮันซองนี่ด่ะเฮ้ยเอาละไม่
ဟာဒီလိုလားအေးအဲ့ဒါကြောင့်ငါတုံးတက်လုံးကောင်းတယ်လို့ပြောတာအရှိတဲ့မှာဒါပဲဒါလို့ဒါလို့ဒါလို့ရလာဒီမှာတက်ဟုတ်ကဲ့ပဲဒီပါငါတို့ကလေးတွေအဆင်ပြေကြလားနေဟိုဟိုမိမအိမ်မားမေးရမယ်ဒီမိမကြောင့်ဝေးတာမဟုတ်ဘူးငါမီးတွေအဆင်ပြေကြရလားဟောပြေတယ်မေးပြေတယ်အိမ်ကတော့တခြားစီပြစ်သွားပြီဩော်ဘယ်လိုလဲ
Mai ke. Mau do. Mi no. She lo yi. Mai ke. Mi myo. Mau do. Ya. nga he nga nga nyi a me au me pyo nyi ro in ko le di tchan si ka tha dong me la ha e kaung ne nyi ro phwa nyi ro si yo ku la ni bi me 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 to pyo lai da la nga ma pyo ba bu manager chan shin le phwa yi yo twa ka ro da de ho wa me da ga tchan tu phie da ga tchan a lo paw gaw bi a ku do da bong ni tha bi nyi ro si la ni bi da be he da be da be hello me me ဘာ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 
เดี๋ยวเนี่ยเดี๋ยวเนี่ยเช่นมันสัญญาไม่ซ้อโอเคโอ้เอ็งโอ้เลยอะไรกันดิที่ยันจะช้าสิการทาร์เลยซ้อโอเคโอ้พ่อเลยที่ว่าน้ำมันไม่เก่านะตุ๊กจ้าเนี่ยจะวิชาเปลี่ยนเนี่ยเปลี่ยนขึ้นมาด้วยเลยโอ้จันทร์รู้พ่อเปลี่ยนได้ไหมเนี่ยเลยพ่อไอ้ตุ๊กมาป้องทำไมแต่อันนี้มาดูเนี่ยเลยพ่อไอ้เฮ้ยอะไรมาที่ยันยี่กาบีรอเลยจะเพื่อจะช้า ยอดสีนี่จ้าเลยสุดาอ๋อไม่บอกอ๋อไม่บอกไม่สีอ่ะพ่อเอ๋อพ่อเนี่ยเนี่ยตายไปเลยอืมยี่รู้เนาะอาเตจีบีอาวมีแม่เตียงมาลูกจันเนี่ยน้องเนี่ยน้องเนี่ยอ๋อพ่อเลยตุ้มเอาพ่อเอลูกบ้ามาแล้วอะไรพ่อโม่อะไรเลยตุ้มยังมีแม่ท้อเผาตัวเขาจะมาไหนพ่อทำไมสั่งยาวะสั่งยาวะไม่ใช่ไม่ใช่ไม่ใช่ ที่มันยังไม่ได้ใช้มาจากน้องควายยี่ใช่ไหมเลยควายใช้ได้ยังไงที่ต่อควายมันเนี่ยวันนี้ถือว่าควายยาวควายเนี่ยเดี๋ยวข้ามมาถึงจุดเด็กเนี่ยไปเนี่ยเดี๋ยวเราเนี่ยจะเลย
ရတကယ်ကောင်းနေတယ်ဤရောဟိုအခုကြတော့လေသူကကျုပ်ကိုစကားလည်းမပြောဘူးစိတ်ဆိုးနေတယ်ဗျာဘာလို့ဦးမလည်းမခိုင်းဘူးဘယ်လုံးမလဲခင်ဗျားအားထောင်းတာဘူးဟေးအဲ့ဒါပြောတာပေါ့ကျွန်တော်တော်တော်အားနေပါတယ်ဗျာသူဟာသူ့ကိုကျွန်တော်မခိုင်းတာဟိုရခက်လိုက်တာဗျာခင်ဗျားအားထောင်းတယ်လို့ကျုပ်ကပြောတာဟမ်ကဲကဲကဲမမမခင်ဗျားကိုအားထောင်းတယ်လို့ပြောတာကဲဟိုအားထောင်းတာတော့ဟုတ်ပါဘူးဗျာဟိုသူမေးတာတလွဲကျွန်တော်ဖြေတာတခြားဖြေတော့အကုန်ပေါ်ကုန်တာဗျာကျွန်တော်လည်းဒီလင်မယားနှစ်ယောက်ကြာနေရတာတော်တော်စိတ်ညစ်ပါတယ်ဗျာဟုတ်ခင်ဗျားတို့အဲ့လင်မယားနှစ်ယောက်ပြန်ပေါင်းလို့ရအောင်လေဘလို့မှမကြံစီနိုင်ကြတော့ဘူးလားဟင်ကျွတ်လို့လည်းအဲ့ဒါပဲစဉ်းစားနေရမနေ့ကမိုးမီဖေးကြီးစီဖုန်းဆက်တယ်သူတို့ညောက်အဆင်ပြေအောင်ကူညီကြပါအောင်နဲ့ဒီလင်မယားဖုန်းကြီးတစီတွေကမစက်နဲ့ပြောလို့တော့ဘလို့မှရမှာမဟုတ်ဘူးအချမ်းလေးလည်းနဲ့ကြံစီမှပဲရမှာလုံးကြောက်ပါအောင်ဗျာသူတို့လင်မယားနှစ်ယောက်ကိုညံ့ညံ့အဆင်ပြေအောင်လုပ်ပေးမှာကျွန်တော်တို့လင်မယားနှစ်ယောက်လည်းညံ့ညံ့ပေါင်းအောင်မလုပ်ပါဗျာလုံးကြောက်ပါအောင်ကဲပါအောင်မစင်းသားမိတာတခုရှိတယ်ကွာမင်းနဲ့ပြန်ကိုကြီးတင်းတို့အခံပွဲရှိတယ်အဲ့တော့သူတို့မြောက်လာမှာပဲအဲ့တော့သူတို့မြောက်တဝိုင်းနဲ့ထိုင်ခိုင်းပြီးတော့ဟိုတငယ်ချင်းတွေဝိုင်းကြောကြရင်ကောင်းမနေဘူးအင်းဘူးအင်းဆိုင်ကြတယ်ပေါင်းမပေါင်းမငါပွဲမှာတော့ဝိုင်းနဲ့ခိုင်းရမှာနော်ဒီလိုကနေငါအေးဆေးပဲနေရပြီမရဘူးဒီညတော့ငါစစ်စစ်နဲ့တိုင်နေတာကြမ်းလားစစ်စစ်နဲ့မရှင်းနဲ့ဟာရစ်လို့ရှင်တယ်စောင့်ကိစ္စရေးသမအိတ်ကိစ္စရောမရှင်းစမ်းမှန်းစစ်တမ်းမရှင်းတော့ညလူကျင့်ပြလာခဲ့ဒီလိုလုံးနေနေရတယ်ဆမ်းမဟာမရှင်းနဲ့ဟာတို့တိတိဟဲ့တို့နှစ်ယောက်ဒီညဒီဟိုတယ်မှာအိမ်မှာတကယ်ချင်းနေအားလုံးလဲတူတူအိတ်ဖို့စစ်စင်ပြီးသွားပြီဟုတ်ပါဘူးအိမ်မှာငါမအိတ်တော့ဟာငါတို့အိတ်ကြတော့ဟုတ်ငါလည်းမလုံးနဲ့လေဟာတို့တွေအားလုံးတညာလုံးစကားထိုင်ပြောကြကိုလေးစိတ်ကိုမနဲ့ဒီရပဲစင်းပါလေဟာဟုတ်ပါဘူးနနာလဲဟာတို့တကယ်ချင်းတစ်တလုံးဒီမှာခွဲနေရမယ့်ကိစ္စပဲဒီညာလေးစုံပြီးတော့ညဘာဖြစ်နေတာမဟုတ်ပါဘူးငါဘယ်လိုဖြစ်နေရလဲလူမွေးနားမလဲကျောင်းလည်းပြောပါနဲ့ကျမကိစ္စကျမသိအသိဘာလို့လောက်ကြောက်ကန်ညင်းနေလဲဒါလောက်ဝိုင်းပြောနေတဲ့ဥစ္စာကျမလေးရှင်ရှိနေလို့မအိတ်ချင်တာရှင်းပြီလားဒီမှာနေတော့ငါသူနဲ့တူအိမ်မှာကြာနေဝယ်သေးစိတ်တာအောင်မကူနော်ရှင်းရှင်းပါစကားပြောတာလဲအလူတို့ပြောတာလည်းနားမလဲဘူးလားဖတ်ကြားခြင်းနေလို့လားထော်ချပါလို့ဟာမင်းတို့ကလေဒီလိုနေရာမျိုးပါလေရံဖြစ်တယ်မဟုတ်ဟုတ်တယ်ဒီလိုပါအဲကြောင့်ငါညီတို့ပြောတာပေါ့သူနဲ့မြင်ရခြင်းကိုမဆိုင်ချင်ပါဘူးလို့မဆိုင်ချင်ပါရှင်းညာမလာနဲ့ဘောဒါပဲရှိတာလေဟာထောက်ကြအောင်ဟောက်နေပါပါတော့ကြအောင်ကွာလက်ကုံပဲကွာတွေ့ရင်မင်းတို့မြင်တဲ့အတိုင်းပဲဒီမိမကဘလောက်အချိုးမပြေလဲဆိုတာရဲတော်ပါတော့ကွာတော်ပါတော့နော်ငါတို့ကမင်းတို့နှစ်ယောက်အစဉ်မြင်လားဆိုပြီးမြင်နေချင်းဆိုင်ပြီးတာအခုကိုယ်တော်သိုးနေပြီဟာသူတို့နှစ်ယောက်ကဘယ်တော့မှအစဉ်မပြေဘူးဘယ်တော့မှလည်းမင်းတို့မကြိုးစားနဲ့သဘောပေါက်တယ်ဆက်မကြိုးစားတော့ဘူးခဲခဲတော်လိုက်တော့တော်လိုက်တော့အเจ้าကပြောင်းမယ်အเจ้าကပြောင်းမယ်ငါတော့မယ်တော့မယ်ခဲခဲတော့မယ်ခဲခဲတော့မယ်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 အဲ့ဒါအကောင်းဆုံးThank you.
တော့ကွာသူတို့ကတော့တောင်ခါခါတီးဖြစ်နေကြတော့သူကဘာတတ်နိုင်မလဲကျွန်တော်လည်းမျိုးမျိုးနဲ့ပြောနေတာပဲသူညောင်ကမျက်နှာချင်းကိုဆိုင်လုံးပြအောင်ဖြစ်ဒီနေ့ဆရာပြောတဲ့ဓမ္မတော့ကအင်းဝရာဇာဆိုတာဟုတ်မှာကွာသူညောင်ကစိုက်ယူခဲရကောမတက်ကြဘူးသူတို့ကကလေးတွေမှမိုးတော့အောင်ကြာသူလည်းသိစိတ်နေတယ်ကွာမညစ်ပါဘူးကွာမညစ်ပါမလာလူချင်းတယောက်နေနဲ့ပြည့်လဲမလားလို့ကြိုးစားကြည့်မပြည့်လဲလို့ဆိုသူတို့တိုက်နေသူတို့ကဘောဒီမှာငါတည်းလို့သူလိုက်တယ်မှာမဟုတ်ဘူးအဲလိုပဲငါလည်းသူတို့တည်းလို့လိုက်မတင်နိုင်ဘူးအဲ့လိုကိုလန့်ကိုလျှောက်ဖို့ကွာကိုလန့်ကိုလျှောက်ဖို့ဟာမှန်လိုက်တာဦးလီယာဦးလီယာတကယ်ခေါ်လီပဲဒါကြောင့်မို့ဦးလီယာတက်ရှည်လားဟုတ်တယ်ငါကခေါ်လီပဲသူတော့မသိရစီအောင်မတွေ့ဘူးပြဿနာရှိနိုင်လေပြည့်လဲအောင်ရှင်းလားนี่เราชินแล้วมันไม่ได้เนาะ sorry บ่บ่ตัดได้มาเลยบ่ตัดได้มาหมอไล่จ้ะอุ๊ยอะกูก็จะมาตัดนี่หึอะกูก็ไม่รู้เนี่ยว่ามาอยู่คนละดิติเลยกูเปลี่ยนเนาะแม้สู้ก็งัดมาปะสันชินเนี่ยป่ามะล่ะหึจะไปลุลุงงัดลุงงัดลุงลุงลุงด้วยไปแม้ไม่ชินไปบ่เปล่าถ้ามาซื้อจะไม่ลุงดูเลยโอเคเนาะไม่ได้หรอกป่าดิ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 ป่าป่าที่ว่าจะได้เลยဘာလူမတန်းတော့စိုက်ပြောင်းဝင်ကြလမ်းပြေလိုက်ပါဟဲ့ဟဲ့ဘာပေါ်ပါလဲလမ်းပါပါပါလမ်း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 ပါ
ချတော့ဓမ္မပေါကအင်းဝရသဘေးနဲ့အမေရန်ဖြစ်တာလေဓမ္မပေါကအင်းဝရသဖိုးနဲ့ဖော်မတဲ့ကြတာဓမ္မပေါကအင်းဝရသနော်နော်ကသမီးကိုမုန်းကြီးချက်စကားပြောကြည့်ပြောနော်ချက်စကားပြောကြည့်ပြောနော်ပြန်ရနေရောက်ရန်ဖြစ်ကြတာဓမ္မပေါကအင်းဝရသပြန်ရနေရောက်မတဲ့ကြတော့ဓမ္မပေါကအင်းဝရသပြန်လဲအမေရန်ဖြစ်တာလေဓမ္မပေါကအင်းဝရသဖိုးနဲ့ကြတာဓမ္မပေါကအင်းဝရသပြန်ရနေရောက်ရန်ဖြစ်ကြတာဓမ္မပေါကအင်းဝရသပြန်ရနေရောက်မတဲ့ကြတော့ဓမ္မပေါကအင်းဝရသပြန်လဲအမေရန်ဖြစ်တာလေဓမ္မပေါကအင်းဝရသဖိုးနဲ့ဖော်မတဲ့ကြတာဓမ္မပေါကအင်းဝရသပြန်ရနေရောက်ရန်ဖြစ်ကြတာဓမ္မပေါကအင်းဝရသပြန်ရနေရောက်မတဲ့ကြတော့ဓမ္မပေါကအင်းဝရသပြန်လဲအမေရန်ဖြစ်တာဓမ္မပေါကအင်းဝရသဖိုးနဲ့ဖော်မတဲ့ကြတာဓမ္မပေါကအင်းဝရသပြန်ရနေရောက်ရန်ဖြစ်ကြတာဓမ္မပေါကအင်းဝရသပြန်ရနေရောက်မတဲ့ကြတော့ဓမ္မပေါကအင်းဝရသပြန်လဲအမေရန်ဖြစ်တာလေဓမ္မပေါကအင်းဝရသဖိုးနဲ့ဖော်မတဲ့ကြတာဓမ္မပေါကအင်းဝရသ
ဘယ်လဲလာတာအဲသူကမိသားစုနဲ့ဆိုတော့ကလေးတွေကိုကံတော်ကြီးလာဖို့တော့ငါဘလိုင်းခေါ်ခလာဟုတ်တယ်ဘာဒီငါတို့လူမိသားစုရှိတယ်ဘင်းတို့လင်မြန်းနေတော့အပြက်ပြက်နဲ့တင်းနဲ့ကြော်နေဒီဒီတိုင်းပဲဆက်နေတော့ဒီတိုင်းတော့ဘယ်နေပလဲကွာအခုအဖွားရှိနေသလိုအဖွားမရှိတော့ဆိုတော့တရားကိုကွဲပြစ်မှာပေါ့အဲရမလားငါကြောက်ရတာမရှိတော့ခုပြောတော့ပဲဒီစကတရားလို့တော့မိန်းမနဲ့ယောက်ျားဆိုတာအိမ်တော်မကြခင်မှာမိန်းမရဲ့တော့ယောက်ျားနားထောင်ပါဟုတ်တယ်ဟုတ်တယ်အဲအိမ်တော်ကြသွားပြီဆိုတာနဲ့ယောက်ျားတော့မိန်းမပြန်နောက်ထောင်ပါဗျာအိမ်တော်ကြလို့၃နှစ်လောက်ကြာပြီဆိုရင်ယောက်ျားရဲ့စကားကိုမိန်းမရဲ့စကားကိုဘာမွေးနေနားထောင်လာပြီတော့ကွာ။ဟုတ်ကဲ့ပါ။ဒီမှာဒီမှာ၃နှစ်ပြည့်ပြီဆိုတာနဲ့ရံပြကြပြီဆိုတာပေါ့။အေးမောဟာထောင်အောင်မရလေ။သူတို့ကဒီကံသူက၃နှစ်တော့မကတော့ဟုတ်လား။၅နှစ်ကျော်ပြီဆိုတော့ပို၅နှစ်သာနန်းကြီးတာပေါ့ကွာ။ဟုတ်ပါ။နန်းကြီးနေရတယ်။ဒီစကားမျိုးမှတ်တာနော်။ဘုရားပိတ်တာ။အော်ဟိုမမလေးတို့အလုပ်ထရကိုအင်ဂျင်နီယာကောင်လေးရေ။ဆရာဆရာကြည့်မရအောင်ဆိုတော့ကောင်လေး။ဘာဖြစ်လဲ။သေးပြီလား။သေးပြီ။အော်ဝေးသေးရမှာလေ။အခုမှမင်္ဂလာပေါ့မှာ။မင်္ဂလာတောင်မင်္ဂလာတောင်ကိုသမားဗျာဒီပေးတာဘယ်သူလာပေးတယ်ကျွန်တော်လာပေးတာလေခမ ्या ကဘယ်သူလာပေးတာလဲလို့ဩဟိုကျွန်တော်မိမနေတစင်းပေးခိုင်းတာဗျာတော့သွားကြည့်လက်ဖွဲ့သာပို့ပေးလိုက်တော့ဟာဆရာလေလက်ဖွဲ့ပဲပို့ပေးလိုက်ပါဆရာသွားကြမလို့ပါဘူးကျွန်တော်ကဘာပြောနေလို့လဲအဲ့တုတ်ပြီခမ ्या ကမသွားတော့ဘူးလို့ပြောနေတာဟာမင်းဆက်နေမင်းတော့ကဲကြပါဘာနာမည်ကချန်ရှင်ကျွန်တော်သိခဲ့တယ်ဗျာ။အခါချမ်းရှင်းဆိုတဲ့နာမည်တော့မသိနဲ့ဗျာ။အဲ့နာမည်အမေပေးထားတာဗျာ။ဟုတ်။ကြားနေတဲ့အခါကျကြားတယ်မကြားနေတဲ့အခါကျတော့မကြားဘူးဗျာ။ဟုတ်ပါဘူး။ဆက်ကြည့်ကြရအောင်။ဟုတ်ပါဘူး။ဟုတ်ပါဘူး။ဟဲ့ဘုရားရော။ဘယ်သူလဲနော်လား။အေးနင်းနေမရှိဘူးဟဲ့။အမြဲတမ်းနဲ့သိနေသွားတယ်။ဒါလည်းလေခါးရောက်နေလေ။ဟင်။နင်းတော့ဘာဖြစ်လို့လဲ။ကြော်ပါမိုးမြင့်လာကျွန်တော်မိမခရက်စီကနဲ့ထွက်သွားတွေ့လို့ရပါဖြစ်တာအေးငါလည်းအဲ့ကြောင့်ပြောချင်လို့ဟမ်မင်းအထက်ကနေလာကောင်းပါရောပြောပြောကျွန်တော်ဝင်ခဲ့မယ တို့ဒွေဟာဟယ်လိုဟုတ်ငါမကော်ပဲတယောက်မှပေါ်တက်မလာကြလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဖြစ်တာမိဘမလားဟေးကျောင်းကကြားလာကျောင်းပါလေကျောင်းပါလေတက်ရက်တက်လာကြီးဟုတ်ကဲ့တက်ပါဦးဘာမှမသိဟာတောက်ဘာဖြစ်တာလဲကျောသားမကျောသားမဘယ်ကောင်နဲ့ဖြစ်တာလဲမင်းလည်းဘုံကျောသားနဲ့တော့ငါစိတ်ကရောက်ခဲ့ပြီမဟုတ်ဘူးမဟုတ်ဘူးဟပါမဟုတ်တာလေဆရာဝန်ကိုတန်းကိုဝန်နှစ်လကျော်ပါပြီလို့ပြောတာမင်းကမဟုတ်ဘူးညင်းဦးမလို့လားမဟုတ်ဘူးမသိဘူးဟာမင်းပိုက်ထဲမှာဓာကြီးဖြစ်နေတာမင်းကိုတန်းမသိဘူးဆိုတော့လေးဦးဟာလားမသိဘူးကျမဘာမှလားပြောကျမဘာမှမသိဘူးပါလေလားမင်းလည်းကျမလည်းမပါလေဘာလို့လဲမပါဘူးမင်းပိုက်ထဲကဘာလို့လောလောရောက်လာလဲ
ဘယ်ကောင်ပါစင်နေပို့လိုက်တာလဲမပြစ်နိုင်တာလေမင်းကွာငါတက်ပြလိုက်ရှင်ကျမကိုတက်ပြလိုက်ကျမဘာလို့မပါပါဘူးကျမပါမှာလည်းမသိဘူးမင်းဘာကိုညင်းမနေနဲ့ညင်းမနေနဲ့ငါမမှန်ပြောလိုက်မင်းဘယ်ကောင်နဲ့ပြစ်တာဘယ်သူနဲ့ဘာလို့တော့မပါဘူးကျမမသိဘူးไอ้งาอยู่เว้ยเต็งเนี่ยนะกูไม่มาเบก้าวเนี่ยญาติเนี่ยมันไม่ดีงาลัวเว้ยမင်းကအမှန်တိုင်းထင်လားမထင်ဘူးလားပြောကျမတကယ်ပြောတာပါကျမဘာမှမသိဘူးသူကမှလည်းဘာမှမဖြစ်ဘူးကောင်းပြီဒါဆိုရင်ငါဘက်ကတောင်းကုန်ပြီဒါဆိုဆရာဦးမောင်မြင့်ကဒီမှာမရှိဘူးပေါ့ပြန်မလာတော့နေရရှိအဲ့ဒီကစကားများပြီးထွက်သွားတာပဲအာမနန္ဒာလည်းဘာလို့ထွက်သွားတာလဲကွာဟမ်ဒီမြင့်ထွက်သွားတယ်ပြောတာဟမ်ဆရာဦးမောင်မြင့်ထွက်သွားတယ်ပြောတာဩဆရာဦးမောင်မြင့်မသိဘူးနန္ဒာဟုတ်သူ့အပေါ်မှာအခန်းထဲအောင်မထွက်ဘူးဖြစ်နေတယ်သူ့မြင့်ကဘာဖြစ်ကြလို့ဟုတ်မသိဘူးလေစကားများကြတယ်ဟုတ်တယ်မဟုတ်လေလားလေလားလေအဲ့မှာချောင်းငါးထောင်လေးမလားသူတို့ဘာတွေပြောဆိုတာမကြောက်ဘူးလားဟာဆုညာနေတာကြီးကိုကြုတ်လို့ကြောက်ပါလေတော့ဆုညာမထားဟိုနေ့ကစေကားသွားတယ်ဆိုတော့ဟိုကျမအပြစ်မှနေခဲ့တာထွက်လာလို့မျိုးလည်းဘာဖြစ်ဘူးပြောတာပဲဟာ तू อ่ะပလော့ပလန်တစ်ခုတော့ရှိရလိမ့်မယ်လားဟာဟေ့ဗောမင်းကလည်းကွာစကားကောင်းပြောနေတယ်ချင်းကုန်းကုန်းပြောစမ်းပါတကုတ်ကိုဖြစ်ရလိမ့်မယ်လို့ပြောတာဟမ်တကူကူဖြစ်နိုင်မယ်လို့ပြောတာ။ဟာတကူကူဖြစ်ရမယ်ဆိုမင်းပြောမှလား။ငါလည်းသိတာဗော။ဆရာကျွန်တော်နားကောင်းတယ်။နားမလေးဘူးနော်။အော်ယေ။နားမလေးဘူး။ဟုတ်ပါဟုတ်ပါလေ။အေးဖြစ်နိုင်တယ်ကွာ။မင်းပြောသလိုတကူကူဖြစ်ရမယ်ဆိုတာ။အခုဆရာဦးမောင်မြင့်ကလည်းပြောနေတယ်။မန္တန္တကလည်းအိမ်ထဲကအိမ်ပြန်မထွက်ဘူး။ဟဲ့မောင်နှံ။ဆရာဦးမောင်မြင့်တို့ရုံးကိုအဆက်အသွယ်လေးပါလိမ့်မယ်မလုပ်ဘူးလားကွာ။ရုံးကိုအဆက်အသွယ်မလုပ်တာနှစ်ရက်ရှိ။အဲ့ဒါဆိုအိမ်ရတော်ပြောပါပြီကရုံးကိုမရောက်တော့ဘူးဗော။ကျမတို့ကမှတကယ်ကိုဒုက္ခသူတို့အဖေမေးလို့ရှင်ဘလို့ဖြစ်ရမှန်းကိုမသိဘူးမိခင်မိရနေမှာချော့မော်ပြီးမေးကြည့်ပါလားဟဲ့ဟဲ့ငါ့ကိုအနားမလာနဲ့ဆိုပြီးမောင်းမောင်းထုတ်တာငါဘလို့လောက်ရမလဲတခုတော့ရှိတယ်ဟင်ပါလေအဲ့အဲ့ဒီကောင်ကလေကျမကြားလိုက်တာတခုရှိရဲ့တိလားကြားလိုက်ဟိုကလေပါလေပါလေမန္တန်ကပြောတယ်တိလားကျမဘာမှမသိဘူးကျမဘယ်သူလဲမှမဖြစ်ဘူးအဲ့လိုမျိုးကြားလိုက်တယ်တိလာဘသူနဲ့မှမဖြစ်ဘူးအေးအေးအဲ့လိုပြောတာတိလာဟင်ဟိုအေးလာတူမကခါလေးလို့ပြန်ပါပါမေးရတယ်ဟင်အဲ့ဒါဆိုရင်သိချင်တယ်ငါသိချင်တယ်တိလာဟောဒီဘတ်တကြီးကနေဘုံနဲ့လဲပြတော့ကိုသိလိုက်ချင်ဘယ်နဲ့တော့ငါအသက်60ရှိတော့မယ်ကိုကိုဝင်ဘသူနဲ့ရမှမသိတာမျိုးတစ်ခါမှမတွေ့ဘူးတာမင်းကလည်းသမီးကိုအပြစ်ပြောနေတာပဲသမီးကလည်းကြောက်မသိတာဟဲ့မသိအောင်လို့နင်ကဟာပြောလိုက်ရင်မကောင်းရှိတော့မယ်မကောင်းရှိတော့မယ်သူ့ရုံမှာမပြောသမီးဘသူနဲ့မှဘာမှမဖြစ်ပါဘူးဟဲ့ဒီမဖြစ်မနေဆရာမင်းကပြောလားနေပိတ်နေမှာရှိလို့ပြောတာပေါ့ဒေါ်လီဒေါ်လီဟိုဘေးလုံးနေပါညာဖြစ်နေလားမသိဘူးသွားနော်နေသွားစမ်းအခမလာသွားဟုတ်မပြောစမ်းပါညီယောက်ျားဘယ်လိုလုပ်တည်သွားလဲစေးကမှသွားမေးတာတဲ့အဲ့တော့ညီယောက်ျားဘယ်လိုပြောလဲသိဦးမေးသမီးဘာမှမသိဘူးသေချာတော့သမီးဘာလို့မှဘာမှမဖြစ်ဘူးဟဲ့မသိလို့ရမလားညီယောက်ျားတော့မသိဘူးလို့ပြောလို့ဘယ်ဖြစ်မလဲ तू ကလည်းတည်သွားပြီးရှိတာလည်းရှိနေပြီတခုခုတော့ဖြေရှင်းမှရမှာပေါ့မိနန္နာရဲ့ညီစာငါသာဖြစ်လိုက်ကျွန်တော်တဲ့အဲ့တော့ပြန်လို့ရလားဟဲ့ဒုက္ခပါပဲဆယ်နီတို့ရိုင်းမပြေ
ဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူမှကိုဝင်ရှိနေတာတဲ့အဲ့ဒါယောက်ျားကလည်းစိတ်ဆိုးပြီးညနေဆင်းသွားပြီးအဲ့ဒီကိုဝင်ကယောက်ျားနဲ့ရတာလည်းမဟုတ်ဘူးဘယ်သူနဲ့ရမှလည်းမသိဘူးလေကိုင်ဘယ်လိုလုပ်ကြမလဲမလေးဘယ်သူနဲ့မှမဖြစ်ပါဘူးကျမသူ့ဘေးနားမှာအမြဲတမ်းရှိတယ်ကျမသိတာပေါ့ကိုဝင်ရှိတယ်ဆိုတာလည်းမဖြစ်နိုင်ပါဘူးဟုတ်တော့ तू ကပြောတာလေကိုဝင်ရှိနေပါပြီလို့ဟိုဒေါလိဒေါလိဟိုငှက်တယ်လို့ပဲလေလေဥဥလာမှာဟာလာရင်နေရကြပြောရောကြားနေနေကြမှာအဲ့လိုကိုဝင်ရှိတယ်ဆိုရင်လည်းချားလူနဲ့တော့မဖြစ်နိုင်ဘူးဟုတ်တယ်သူ့ယောက်ျားနဲ့ပွဲတာလေတနည်းပြတော့မင်းကိုဝင်ကကိုမလလာကြောဆိုဟာကွဲနေတယ်ဆိုမဲ့တအိမ်ထဲမှာတူတူနေတာအမားလည်းပဲဟဲ့လာရင်သူ့ယောက်ျားအဲ့ဒီကိုဝင်ကသူ့နဲ့ရတာမဟုတ်ပါဘူးဆိုတော့ရန်နေဖြစ်ပြီးအိမ်ပေါ်ကတော့ဆင်းသွားပါပြီဆိုဟုတ်ဘူးတော့လေနန္ဒအကြောင်းကျမသိဆုံးနန္ဒလေတယောက်ကြာလေဘသူမှစိတ်ဝင်စားမှာမဟုတ်ဘူးအခုကိုယ်မှာပို့ဆိုးလိုက်အလုံးမလုပ်ကိုဖြစ်နေတာတော့လေတီတော်ပဲငါလည်းမတီတော့ငါမသိဘာပြောမှန်းမသိတော့စိတ်မဖြစ်နိုင်ဘူးဘယ်လိုဖြစ်မလဲဘာဆိုင်လို့လို့ခင်ဗျဖြစ်နိုင်မဲ့ဘာမဖြစ်နိုင်ဘူးဘယ်မှာရှင်အလုံးမမဖြစ်နိုင်တာဘယ်လိုမှမဖြစ်နိုင်နန္ဒရဲ့ကိုချင်းတရားကိုကျမတို့ရှုံးတယ်ငါတို့သေးသာသေးလိုက်ခြင်းလေကာယကံရှင်ကိုရင်ကဘသူနဲ့မှမသိပါဘူးဆိုတော့ငါတို့ဘယ်လိုဆက်လုပ်မလဲကဲတော်လေတော်လေအကျိတ်တွေပါလေရောမဖြစ်နိုင်ဘူး။ဟာ။ဟိုး။လာရင်ရှင်းနေဘာမှဝင်မပြောနဲ့။နေပါစက်ကိုပိတ်ထား။ကြံ့ညာလည်းမပြေ။ဟုတ်ဟုတ်ဟဲ့တင်လာ။ဟင်။ဟိုနေရသူတို့နေရသူတို့အိတ်ကြရလား။ဘယ်နေရလဲ။အော်နေရကိုအေးသိန်းကိုအထံမညားရလေဟာ။ဟုတ်လို့လား။ဟိုအဲ့ဒီနေရငါတို့ကလေနန်းတော့အိတ်စီးတိုက်ပြီးတော့အခိုင်မှတိတ်ထားခဲ့တာထားတယ်။နေရလေ။အဲ့ခန်းတော့ကိုမိုးမြင့်ဝင်သွားတယ်လို့ကိုကျော်စရာငါ့ကိုလာပြောတယ်။ဟဲ့ဘယ်လိုဘယ်လိုငါတို့ပြောရပါငယ်တို့ရှင်းပြစမ်းပါဦးဟိုဒီလိုတော်လေးရဲ့အဲ့ဒီနေရာလေးတငယ်ချင်းတွေအားလုံးဟိုတယ်မှာအိတ်မယ်လို့ပြောတာဟုတ်နန်းနာမအိတ်ဘူးတဲ့ဟောအဲ့ဒါနဲ့ဟိုကျမတို့ကလေသူတောင်းမဲ့ကော်ဖီကွက်တဲ့အိတ်စေးထိုက်တိုက်လိုက်တာအဲ့ဒီအချိန်မှာကိုမိုးမြစ်တို့အားလုံးလည်းမူးနေကြပြီတော်လေးရဲ့ဟောင်းမိုင်းမနေ့ကမှညုံညုံလေးတို့ခေါ်သွားရမယ်ဒီကောင်ကတော့ဘယ်လိုနည်းမှမအိမ်မှာမဟုတ်ဘူး။ဒါကြောင့်ငါလည်းအိပ်ပျော်တဲ့နည်းနဲ့ရောက်ချင်တယ်။အိပ်ပျော်လို့လဲ။ဒါနဲ့ကျွန်တော်တို့ဝိုင်းဟာပြောင်းကတော့အမောခံပဲ။ဒါလည်းအမောကမင်းကြီးကလည်းအေးရရခါလေးခါလေးไอ้ปะซับปอกมาปาได้แม้มามันเนี่ยชิบหมดก้านเลยฮะฮะโหดดิโหดเนาะโหดดิมันมาปาก้านเลยโหดดิมีแล้วปะซับโหดเลยมีไอ้ทีเฉยจ้ะတော့ပြောပြီဘောယူလာတာ9နှစ်တောင်ရှိသွားပြီတော့ယူသွားပြီဤသွားပြီနိုင်သွားပြီဘောလားဟာပြောတာဟုတ်တော့ဟုတ်တယ်ဒါမှမဟုတ်သေးဘူးဟာမဟုတ်ဘူးဟုတ်တယ်မဟုတ်ဟုတ်တယ်ဆိုတာနာညီသွားပြီဆိုတာဟုတ်တယ်အရန်ကြီးဟုတ်တယ်အရန်ကြီးဟုတ်တာမဟုတ်သေးဘူးဆိုတာငါနဲ့ကြတော့လို့နားညီတာမဟုတ်ဘူးအစကလေးကွာဘလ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 ာဘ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 ာနာနာအဲနေတော့နားမမင်းရင်တော့ပဲဒီမပီပလာပီပလာလေးကချစ်စရာကောင်းလားဆိုဟုတ်လားအခုကနှောင်းဝင်မချိုးတော့ဟုတ်လားဟုတ်လားအဲ့လိုမပြောဘူးလားဟဲ့အေးဘုရားမြတ်ဒီနေ့ကနှောင်းဝင်မချိုးတော့ဘူးလားဟုတ်လားဟုတ်လားအဲ့ရပါလက်ကောင်းကမပွေသေးဘူးလာနေပြီပေါက်ပေါက်လေးပကားလေးလို့မူလာဟာတကားလေးကြောင့်ငါမန်နေဂျာချန်ရှင်းလို့ဖြစ်တယ်ဟဲ့ဒီကောဒါတိတ်မလာဘူးလေဟဲ့ဒါကတော့ဒီတန်ကိုတိတ်မခံရဘူးဟာတကားလို့ဖြစ်တယ်တကယ်လို့လားတကယ်လို့ဒီယာလေးတော့ချလိုက်ဦးဒါတော့ရပါရပါတော့ဘာလို့မရယောက်ျားဘယ်တော့မှရှုံးမပါဘူးဘယ်လိုသာပြောရှိရေးခွဲပြီးတော့ငါခဏလေးနားမယ်နော်ဟုတ်ကဲ့ဟာငါတော့အေးဒီနာအေးဒီနာဝင်နေနေနတ်ချင်လို့ရှိရင်ရဒီကနေ့ကတန်းနဲ့အာဟုတ်ကဲ့အစဉ်ပြေပြီငါရေချိုးပြီးရင်ပြန်လာခဲ့နည်းနည်းလေးလမ်းတော့ပြန်လာခဲ့ပြန်ပြန်လာပြန်ပြန်တို့တော့စောင်းတော့အာမနတ်ချင်ပြောင်းဦးမနတ်ချင်ပြောင်းဆိုင်ရမယ်ရမွေးတို့ကနေပါလားကိုရူဝါဖို့တူအေးဟုတ်တယ်အေးဆေးပါအာနေနေပါနေပါပြန်လာခဲ့ပြီးတော့ခဲ့ဟိုမိမလဲဘောင်းလားအားလို့ပါမလို့ပါတော့ AC ပါစား AC 42မင်းစရာတော်တော်မူးသွားတာဟုတ်တယ်ကျွန်တော်စရာအဲ့လိုမူးတာကျွန်တော်တခါမှမမူးကောင်းနေကောင်းနေမူးမသိချက်ဘယ်ဘာလို့တော်သွားပေးရတာလဲဟုတ်တယ်ဒီကောင်အခန်းထဲကြောင့်ဒ
ကျွန်တော်လည်းမူးယူရေးပြောပါတာမုံမြူတော်သတိများအဲငနာကြတော့နန္နာသူခန္ဓာအိပ်ပြောတယ်မုံမြူရဲ့အေကန်းထဲမှာအိပ်ပြောနေတာလူရောကျွန်တော်လည်းမေးပြောဖြစ်သွားတာဒါပေမဲ့တေချာချာစဉ်းစားကြည့်ရင်အဲ့ဒီညမှာမုံမြူနန္နာခန္ဓာကိုယ်အိပ်ခဲ့တာအများကြီးဖြစ်နိုင်တယ်နော်အာဖြစ်နိုင်တာမဟုတ်ဘူးကဟုတ်ကဲ့ဟုတ်တယ်ဒါနဲ့သုံးနိုင်လောက်အဲ့ဒီခန္ဓာကိုထွက်လာတာကိုအေးသိမ့်ကိုယ်တိုက
ตาเตยตาเตยเล็กชินเลยสรว่าจ้าจังหมดกูมูเมียนแหละมูมูเนี่ยสรดิกิสาตีจินมาตีมากูเตยจาอ๋อมีมั้ยสรตัวก็ไม่อยากนี่มาไม่ตีไปเลยกูเล่าสรเนาะผิดไหนกูว่าเตยจาเนี่ยพี่โหแยกตีจาตีอ๋อซีแกมาตั้วจีอ่ะหนูเลยอ่ะเดี๋ยวมาซิมีเนาะเอ๊ะอะสรกูไปตั้วจาตีเนาะตีต่อยอม เว้ยตะมีเสียงกันตอนหลังมั้งเนาะเฮ้ยเฉยๆเสียงกันเสียงกันเอาเนาะเราจะอัจฉริยะไปผิดเดียวเว้ยดาเนี่ยปลอบปลั่นนี่มากว่าไอ้หม่าบ้าซะแล้วบ้ามันไม่ดีอูเด้เสียเสียตีได้เลยนะนี่ยาแล้วเว้ยนี่มาโกงยังมามามองนี่แหละสรุปหอกล่ะ ห้องเดมบิจำเนี่ยเตชะซิซิไปแล้วสั่นตับเดียวไล่ตามามอมี่ก็วินเด้เออโหตาไล่ตาอะมะนี่ตูรอเนี่ยกว่าจะกว่าจะมาสรุปงาเส้นเนี่ยดาอะคุณรองงามีเคียะเหรอมั้ยแห่งามีเคียะเหรอมั้ยเอ้ยกูบ่ตาไล่ตาเว้ยเหรอเว้ยเหรอมีเอ้ยเว้ยเนี่ยกูย่าตัวละเฮ้ตะกากังก็ย่อละมาโอเคๆอะคุณมามอมี่ไปมาเออทุกข์ย่อมี่ล่ะบ่พี่ว่ากูหาวตุเมียหาทีมีไอ้หมอชิงตัวได้มั้ยกูเว้ยมาช่ามาอ่ะ มีเนี่ยชาจักดิดิถ่าเนี่ยแท้ไล่ป่ะล่ะดิตะนี้จ้ะตู่เมียนๆจ้ะมาม้วนตาล่ะตะมี้รู้เลยชาดาไปมิมิเลยชาลุไม่เอาเบ็ดตัดไหนมาเลยอะมะเลงาม้วนตาไล่ตาม้วนตาไล่ตาเนาะงามาเตยกินงามีขนูชาเอาเมดิรอมองมองอยู่อะเมียนน้องชาดิตุ่ยเอาตะเกลอมาตุ่ยอู้ส่วนตะเนี้ยน่ะจ่อญาได้แท้ล่ะเดี๋ยว ทีวีเอ๊ะดิทีวีจ่อญาได้มาดิงาตามองอยู่เนี่ยเปลี่ยนละบ้าโหลพอไล่ดิเอาเถอะกูจะมาไล่ทีวีอ่ะล่ะเนาะอ้าวเอาดินะเนาะเนี่ยมาไอ้หนูจ่อญาอยู่เทลุไม่อยากกูไม่รู้เลยอ่ะยะๆไม่ยะๆอเมียนซุตึกอ่องชะเออแล้วเราจะมีมาเนี่ยงานเราวันนี้ทําไม่ได้ใช่มั้ยงานเนี่ยดีค่ะตาดิเจ้ามาไม่ได้ ไม่เอาเลยเส้นหน้าบ้าไปทำไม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 เส้นหน้าบ
ไอ้เลี้ยงว่ายังยังจะมาเฮ้ยนะๆกูเป็นเลี้ยงไปไม่ได้ป่ะหรอกเดี๋ยวๆๆเนาะเฮาจาไปเรียนไม่ได้ไม่ใจกูอ่ะอ๋อเนี่ยแหละกูตุ๊ดนี่นามาหอบเลยไม่จิอ่อช้อไม่ใช่บ่เฮ้ยเฮ้ยหอบตาเลยนานๆนี่มีเป็นเสียอย่ามาล่ะไปสู้หอบเด้ตัวอ่ะนี่ตัวแลตัวเด้อายุยะแลเปล่าเลยตรงกูเปล่าเนี่ยคนอ่ะกดติไปเนาะ เอลี่ถ้าสมมุติว่าเรามีจิจาราบ่เฮ้ไอ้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 ถ้าสมมุติว่าเรามีจิจาราบ
ွယ်နဲ့သိပွဲပွဲကြမှာပဲကွာမှန်တာပေါ့ဆရာလူဆိုတာသိမျိုးတွေကြီးပဲမဟုတ်လားဆရာရဲ့အဲ့ကဗျာ
nga pyo da ga shin ye kwe ko kwe ya be lu pyo ni da kwa a khu le twin ni ba bi sia ye a ha chao tu ba ma shi le so la sia chi be ba pa lu ro ni ya eng ge ha nai cha la win tan nghe na chang ko lhan yue ta kha mai lai ba a ta nya ma pye thau sha nghe ni ta che dai nyin sia mai ba lo tu khu ba ma shi le ni sia lu di na ma mi shi da da te cha le ho ba le sia ye a ha chao ba ma shi le lo sia chi be ba au di na ma shi di tu tu kho mi ba ma le tu to ro wei wei ko yau ni bi เสียพอตุ๊เปลี่ยนแล้วเยเรียไปรู้เนี่ยล่ะเสียเยเรียถูกแกเลิกหลู่တော့ยะถ้าใบแม้ตลอดแค่เว้ยเว้ยที่มานี่มาอะไรมานี่เนาะนอกจะมีชื่อดิตัวอะกูเดียวแท้ไม่หุดอกสิเมนคลีเดียวเนี่ยต้วยနေတာกูเสียมีนเนี่ยพะยาโหตะเกลายังเสียအာမျိုးဆိုတာကလည်းဖြစ်တယ်ပါ။တစ်ဖက်ကအစင်မပြေတဲ့အခါကြလို့ရှင်ပြက်တစ်ဖက်ကตายရမှုကိုရှာတတ်ကြတာသမီးသားပါ။ဘာမှမစိုးရိမ်ပါနဲ့ဒီမှာကြီးရယ်။ဆရာတန်းဆိုးဆိုတာနာမည်ကလေးနဲ့နေတာပါ။ဆရာဆိုးနှစ်မျိုးမပြောဘူးတစ်မျိုးနဲ့ပြောပြလိုက်။အကိုပါလေဆရာလေဘယ်လိုလုံးဝမလဲဆိုတာပြောပါ။သူဒီအိမ်မှာနေတော့ငါပဲခမ်းပါ။ဒီကကအရင်သူ့ကိုပါဆရာ။အဲ့ဒီခါပိတ်တာ။ก็ไปหาล่ะครับใช่อคันตะกาก็ปิดท้าไหลหลุပြောล่ะใช่อ่ะตัวมันขวนอยู่เสียตัวตูก็ขวนแล้วไม่ใจรู้เสียอ๋อเสียซูอ่ะขวนท้ายเนี่ยบาอันนี้มันไม่ชื่อต้องขวนท้าไหลลาบาดีตะกาปิดท้ามาขึ้นมาบาลาจะซ้ําสุดขึ้นมาแล้วโอ้ขาเลยမမဆရာတူတော်ဒီကောင်မကြိုက်ဘူးငါလေးပြရမယ်ကဲလာပါငါတယောက်လုံးပါပါဒီခန်းသဘောဝင်ဝင်ပါဖွင့်ရဦးလားဒီသေးစားကမင်းကိုယ်တိုင်ဖွင့်ရမယ့်ဥစ္စာမင်းမဖွင့်ရဘူးဆိုရင်ဆရာကိုယ်တိုင်ဖွင့်ပေးမယ်တိလားအမလေးရဘုန်းဆိုတဲ့လူမမမမရှိဦးခင်ဟုတ်လားဘမလဲဘိုးဝေးမှာဝေးမှာလားတယောက်လဲလားဘိုးခင်ဟုတ်ကောင်းလေးတယောက်လဲပါကောင်းလေးတယောက်လဲပါဟုတ်လားအိမ်မင်းမူးကြည့်တာဘိုးမြင့်တော်ဒီမှာဘိုးမြင့်မှာဘိုးမြင့်စစ်ပါသူဘဲမှတော့ဒီကန်းထဲမှာနေနေတာတောင်းလို့ရောတောင်းလို့ရောဘာလို့ရောအဲ့ဒါကျမယောက်ျားပြာအမလေးไอ้กูมันมาแล้วดิคันเนี่ยมันโคตรเลยเจออะไรอารมณ์จ้าพี่เนาะมาเสร็จลงจักมั้ยสุพี่จะสุดเด็ดเลยนะอ้าวมามากองกว่าโอเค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 มามานี่ล่ะโคนี่นี่ล่ะอะคุณนันนาเนี่ยโกวินอ่ะရှင်เนี่ยย่าได้โกวินซะရှင်เลยค่ะมั้ยล่ะฉันเอาอารมณ์ตีพี่บ่าอีกอ่ะเตชาเปลี่ยนสร้างซ้าจิรอเลยหุบเด้อครับไอ้นี่ญาฉันตลอดเลยมูซัวThank you.
ကျွန်တော်ကိုယ်တိုင်ပါဒါဒီနေ့ဆက်မှာပေါ့ကျမတို့ဒီလောက်လိုက်ရှာနေအောင်ရှင်းကဒီခန်းတော့ဘယ်လိုလုပ်ပြောစီစဉ်သူကကျွန်တော်ပါခင်ဗျာကျွန်တော်နဲ့သူတို့နှစ်ယောက်နဲ့ပေါင်းပြီးကြံလိုက်တော့ဆရာဒီအင်ကြီးထဲမှာပုံဖို့မခက်တော့ဘူးပေါ့ခင်ဗျာ ဒီကဲမယ်စေပေါ်နေတယ်ဘာလို့စိတ်မပြောတော့ဘာလို့စိတ်ပေါ်နေလဲဒီပါလေးဘာလို့စိတ်ပြောလဲနားဆွင့်နေပါလေနာနာဘာတွေလုပ်နေကြတယ်ဘာတွေဖြစ်နေဆိုနားဆွင့်နေတာလေဘာဖြစ်ရမှာလဲမပြောဆင်ကြတယ်မနက်ကြီးရပြုနေမှာလားမသိဘူးဘာနားဆွင့်လာလဲဒီမှာဘာလို့ဖိုင်မှာလားမသိဘူးဘာလို့စိတ်ပူရမှာလဲကတော့ဝိုင်းမစင်စားပြီးတော့ဆွင့်နေတာဘာလို့ဘာလို့ထွက်လာပြီလေထွက်လာပြီ ဘယ်သူကပြောလိုက်လဲ။ဘဝကြီးသားစနေသမီးနဲ့ကြာတဲ့ပရိသတ်ချစ်လိုက်တာမတုံးနေတာ။ဟုတ်တယ်နော်ကွာ။အဲ့ဒါငွန်ကြီးတို့ငါပြောတယ်မဟုတ်လား။နေရာတကာတဲ့ဘေဘီနှုတ်ရရလို့အမကိုကြသားမှာလေ။လူကအဓိကနော်။လူလူချင်းပေါင်းတင်ဆက်ဆံနေနေရာ။အဲ့ဒီလူတွေကဖက်ကအရေးအကြီးဆုံး။ဟုတ်ပါဘူး။နော်။စိတ် နေကျင်နိုင်ရင်တင်မို့ဘာရဲ့မကြည့်ဘူးနေလဲငါပြောထားတယ်နော်မြင်မြတ်မှတ်တာဟုတ်ကဲ့ပါပါတော်ပါတော့ပါပါရဲ့အဲ့ဒီလင်မြန်းမြတ်ကိုကြည့်ရတာနောက်မိမ့်မှယူစိတ်ကုန်လို့ပါကဲကဲလောက်လောက်ပြစ်တာမို့ရဲ့လာလေးကိုပြောတာမဟုတ်ဘူးအဲ့ဒီလင်မြန်းမြတ်ကိုကြည့်ရတာလေအုံနောက်ထဲမှာ heart break ဖြစ်လို့လို့ပါ no happy no good လေ no understand ဖြစ်နိုင်ဘူးဟုတ်ကဲ့သူတို့ရဲ့ heart break မှာကဲတော်ကြပါတော့ဟိုငါမြင့်မြတ်ကဘာဖြစ်နေလို့လဲ ရောက်ချင်းနေကြတယ်လေပြည့်လဲနေကြတယ်ဘာပြတ်တယ်လဲများရှိလို့မမေမဘာကြီးကိုကြည့်ရလို့ယောက်ျားလေးမွေးမယ်ထင်တယ်ကွာနော်မယောက်ျားလေးပဲလိုချင်လို့လားအော်တားယောက်ျားလေးဆိုတော့လေမိဘတွေအားကိုးရတာပေါ့ကွာဟွန်းမမလိုယောက်ျားမျိုးဖြစ်လာလို့ရှင်အဖေမနဲ့အမေမနဲ့ဆိတ်နေရမှာပေါ့အမေသူ့လိုသမီးလေးမွေးလာလို့ရှင်လေမိဘတွေဆိတ်ဆင်းရမှာပေါ့နော်ဟွန်းငါမိဘတွေဘာဒုက္ခပေးနေလို့လဲမမိဘတွေဘာ
ောင်းတော့စကားအဲ့လိုကတ်မပြောနဲ့မောင်ပြောတာမဟုတ်ဘူးမင်းကပြောလို့မောင်ပြောနေရတာမာလေပြောလိုက်လို့ရှင့်အမြဲအိတ်တိုင်းပဲဟာဒီတိုင်းပဲလေမင်းကပါလို့ဒီပိုက်ကြည့်တာလည်းကျန်တာဘာမှမကြောက်ဘူးအမေလေးရှင်နေရမယ်မတော်တော့ရေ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 မပေါင်းရဘူးတဲ့မရှူရဘူးတဲ့ရှင်းလူကြီးတွေစိုးစကားရှမ်းတွေဖြစ်မဲ့စကားတွေရမယ်ဓမ္မတော့ကအေးဝ